သာသနာတော်နှစ်2549ခုနှစ်ကောဇာတက္ကရ1365ခုနှစ်ဘုဒ္ဓဂိဝတ္တန္တမောဥတုမောတွင်ကာလဝါကောင်လပြည့်ကျော်ခနေ့12ရက်2003ခုနှစ်ရှစ်လပိုင်းဩဂတ်လ24ရက်နေ့တနင်္ဂနွေနေ့နေ့လယ်တွင်ရန်ကုန်တိုင်းမြောက်ပိုင်းခရိုင်မော်ဘီမြို့နယ်မော်ဘီမြို့အောက်ဝနချောင်းကြီးရွာဓမ္မဒုဒ္ဒဇေဒဝန်တော်ရစေကိနာရမအကြောင်းတိုက်ကြီးအထွန်း၌ဆင်ရင်ချင်းပံပြုလုပ်အပ်တော်ကျေးဇူးတော်ရှင်တောင်စွန်းဓမ္မဒုဒ္ဒဆရာတော်ဘုရားကြီး၏ဂုံကျေးဇူးတို့ကိုရည်မှန်း၍လာစဉ်လာတိုင်းဆရာတော်ဘုရားကြီးလွန်တော်မူတဲ့အင်္ဂလိပ်လိုနေပေါ်တယ်။ဆရာတော်ဘုရားကြီးရဲ့ဂုံကျေးဇူးတွေကိုရည်မှန်းပြီးတော့လာစဉ်လာတိုင်းပူဇော်တဲ့ကုသိုလ်ကောင်းမှုပြုပွဲ။ထို့ကုသိုလ်ကောင်းမှုပြုပွဲ၌တရားကိုချစ်ခင်တရားကိုနှက်သက်တရားနဲ့မွေ့လျော်တရားနဲ့ပျော်တရားကိုမြတ်လို့တဲ့သူတော်ကောင်းအပေါင်းတို့နဲ့စုပေါင်းဆင်ရင်ကျင်းပတဲ့ဓမ္မဒါနတရားအလူအမတ္တဒါနအမြိုက်နိဗ္ဗာန်အလူမွေးကြီး၌ဟောကြားအပ်တော်ပိဋကသုံးပုံတို့တွင်သုတ်တန္တပိဋကနိကေ၅ရပ်တို့တွင်အင်္ဂုတ္တရနိကေပင်စကနိဗ္ဗာန်တတ္တယပန္နာတကတိကန္တကီဝတ်မှာလာတဲ့တပ္ပုရိတဒါနသုတ်တံကိုတန်စာဆင်၍ဟောကြားအပ်တော်လူကြည့်ရင်သိပါတယ်တရားတော်တဲ့။ဘာတရားတော်ပါလဲ။ဒီတရားတော်ကကျေးဇူးတော်ရှင်တောင်စွန်းဓမ္မဒုဒ္ဒဆရာတော်ဘုရားကြီးဟောခဲ့ပုံနဲ့များပါပြီ။ဒါကိုပဲဦးဇင်းတို့ဆရာတော်ဘုရားကြီးရဲ့ခုံကျေးဇူးတွေရည်မှန်းပြီးတော့ဒါကိုပဲဦးဇင်းတို့ပြန်ခေါ်มาပါ။ဒီတရားတော်ကဘုရားရှင်ကိုရမြတ်ကြီးရဲ့တရား။ဘုရားရှင်ကိုရမြတ်ကြီးရဲ့ကျေးဇူးကြောင့်တရားတော်မြတ်ရဲ့ကျေးဇူးကြောင့်တန်ဃာတော်မြတ်ရဲ့ကျေးဇူးကြောင့်ကရဏမြတ်သုံးပါးရဲ့ဂုံကျေးဇူးတွေကြောင့်မိမိတို့ဒီလိုတရားမျိုးကိုနာကြားရဘုဒ္ဓတ္တတွေတိုးရအသိတွေကျွယ်ရအဲဒါမျိုးတရားဟောတဲ့နာတဲ့အခါမှာဘုရားတရားတန်ခါကိုတကယ်ယုံကြည်တဲ့စိတ်နဲ့အရေးကြီးပါတယ်ဘုရားတရားတန်ခါကိုတကယ်ယုံကြည်တဲ့စိတ်နဲ့ဟောကြားနာကြားရအောင်ဆရာတော်ဘုရားကြီးရဲ့ဂုံကျေးဇူးတွေကိုရည်မှန်းပြီးတော့ဒီတရားကိုဟောပြတယ်လို့ပဲဆန္ဒကဥစဉ်တို့ကျောင်းပေါ်မှာဆုံးမစားခင်သင်္ကန်းလာကတ်ရင်းနဲ့တိမ်ချောင်းအလူကိုလူသွားပကိုးမြို့ပန်းလိုက်24လမ်းအမှတ်တရ9နေဒေါ်ရှုတီမိသားစုတို့ကသာသမီတို့ရဲ့အနန္တဂုံရင်ကျေးဇူးရှင်ဖြစ်တဲ့ဥကျော်မြင့်အားရည်စူးပြီးတော့ကုသိုလ်ကောင်းမှုတွေပြုပေါ်ဒီလိုပဲဒီရက်ကြရင်အသီးသီးအတကအသီးသီးအတကလူကြတန်းကြတာတွေလည်းအများကြီးပါပဲ။စွမ်းသင်္ကန်းချောင်းဆေးတွေလည်းလူ။အသင်္ကန်းတစ်စုံလည်းလူစားစီဆယ်ပိတ်တာလည်းလူ။သိင်းလူတော်အနည်းနဲ့၅သိင်းလည်းလူ။အဲစိတ်ထဲမှာဦးဇင်းတို့ဖြစ်သွားတာကဩလူကြတဲ့သူတွေလူကြတဲ့သူတွေဟာဒီမိသားစုတွေမှမဟုတ်ပါဘူး။လူကြတဲ့သူတွေဟာသူလည်းမတိုက်တွန်းရဘဲနဲ့သူ့တရားနဲ့သူလူတာပါနဲ့လူတာလေသူတရာနဲ့သူလူတာဒီတူးထဲမှာမဟုတ်ပါဘူးခနစ်လူကြတဲ့သူတွေအများကြီးပါလေခနစ်လူတဲ့သူတွေမှမဟုတ်ပါဘူးလူနေကြတဲ့သူတွေအများကြီးပါလေဗုဒ္ဓဘာသာဝင်သူတော်စင်နေအနေနဲ့သာသနာတော်ကိုကြည်ကညိုပြီးတော့ဘုရားတရားတန်ခါကိုကြည်ညိုပြီးတော့လူနေလိုက်ကြတာတို့လည်းပဲမတိုက်တွန်းရဘဲနဲ့လူနေလိုက်ကြတာဆိုပြီးတော့အဲ့ဒီအတီလေးအဲ့ဒီစိတ်ကလေးအဲ့ဒီတရားလေးစိတ်ထဲပေါ်လာလို့ဒီတရားကိုဟောပြတာလည်းပါပါတယ်လူကြည့်ရင်သိပါတယ်ပဲပြောပြောသိပါလိမ့်မယ်ပဲပြောပြောရပါတယ်လူကြည့်ရင်သိပါလိမ့်ပင်စီမာနိဘိက္ခဝေသဗ္ဗုရိတဒါနာနိကတမာနိပင်စဘိက္ခဝေတရားနာနေတဲ့ပရိသတ်များတို့ယဟန်တော်တို့ဣမေပင်စဤ၅မျိုးတို့သည်သပ္ပုရိသဒါနာနိသူတော်ကောင်းတရားအလူသူတော်ကောင်းအလူ၅မျိုးတို့ပီသည်ဇာတိပီရိလိလာတဲ့အခါမှာဒ
ဒီ၅မျိုးကသူတော်ကောင်းအလူလို့ပြောလိုက်ရင်သူတော်ကောင်းအလူမဖြစ်တဲ့ဟာတွေလည်းရှိအောင်မှာပေါ့လူတော့လူကြတယ်လူတော့လူကြတယ်သူတော်ကောင်းအလူမဖြစ်တဲ့ဟာတွေလည်းရှိအောင်မှာလို့ဒါလို့သိရပါတယ်ဒါကိုစာလို့ပြောရင်တော့အရေးပြရင်အကောင်းမြင်တယ်တရားကပြောင်းပြန်လှန်ပြီးတော့ဟောစရာမလိုပါဘူးတပ္ပုရိတဒါနသူတော်ကောင်းတရားပြောပြလိုက်တာနဲ့သူတော်ကောင်းအလူပြောပြလိုက်တာသူတော်ကောင်းအလူပြောပြလိုက်တာနဲ့ဒါနဲ့အပြန်ဆိုရင်သူတော်ကောင်းအလူမဖြစ်တော့ပင်စိမဏိဘိက္ခဝေတပ္ပုရိသဒါနာနိသူတော်ကောင်းအလူဆိုတာဟောဒီမှာလောကကြီးမှာ၅မျိုးရှိတယ်သာသနာတော်မှာ၅မျိုးရှိတယ်ကတမဏိပင်စဘယ်သူတော်ကောင်းအလူတွေက၅မျိုးလဲလို့ဆိုရင်မင်းညာကဥစဉ်တို့အမေးအဖြေကိုတီးချမဖြေတော့ဘဲနဲ့အမေးအဖြေတွေဖတ်ကြည့်ပြီးတော့အကြမ်းမြင့်ဖတ်ကြည့်ပြီးတော့အားလုံးစုံအောင်ဖြေပေးလိုက်တယ်ဗါတဲ့တော်သေးသားပဲမှတ်ပြီးတော့ကောင်းအောင်နေတဲ့ဗာတရားတဲ့ကောင်းအောင်နေဖို့ပဲအရေးကြီးပါကာယကံนี่လည်းကောင်းအောင်နေရမယ်ဝစီကံนี่လည်းကောင်းအောင်နေရမယ်မနောကံนี่လည်းကောင်းအောင်နေရအခုတော့အသက်အရွယ်လေးဦးဇင်းတို့ထောက်လာလို့40ကျော်ဒါ46ခဲရောက်နေပြီပေါ့ဒီကိုအသက်ကစဟောကစားတော့ငါဆိုရင်တော့အသက်30လောက်ကဟောတာအသက်30လောက်ကခေါ်လို့ပလင်မောင်ရောက်ပြီးဟောတော့မင်းဆိုရင်ပရိသတ်တွေကြည်ပြီးရီမိတယ်ငါကလေးရှိသေးတယ်ငါ့ထက်ကြီးတဲ့လူတွေကိုငါအမေဆရာကြီးလှုပ်ခေါ်နေရတာပေါ့ရီမိတယ်အခုတော့နင်းနဲ့ကိုလည်းပဲအိုတဲ့ပဲပါလာပြီကို46ဆိုတော်တော်အိုပြီကိုအဲ့လိုဆိုရင်တော့ရီတော့မရီမိဘူးပေါ့လေငယ်တုန်းကစခေါ်တုန်းကတော့အော်ကိုကပြောပြလိုက်တာပြောပြလိုက်တာကို့ထက်ငယ်တဲ့လူတွေဆုံးမရရင်တော်သေးတယ်ကို့ထက်ကြီးတဲ့အမေးကြည့်ပါဦးမယ်အခုဟောမယ့်တရားတွေကငယ်တဲ့သူတွေကိုဆုံးမမှာလားကြီးတဲ့သူတွေဆုံးမမှာလားဟမ်ကြီးတဲ့သူတွေဆိုဆုံးမလို့မရလောက်တော့ပါဘူးပင်စိမဏိဘိက္ခဝေတပ္ပုရိသဒါနာနိသူတော်ကောင်းအလူဆိုတာ၅မျိုးရှိကြပြီပကုံဤကတမဏိပင်စအပင်၅မျိုးတို့ဤဟုမူကားတန္တယဒါနံဒီတိတန္တယံတရံတရားဖြင့်ဒါနံအလူကိုဒီတိပေးလူဤတရားရှိလို့လူတာသူတော်ကောင်းအလူသူတော်ကောင်းအလူနံပါတ်1တရားရှိလို့လူတာဘာရှိလို့လူတာလဲတရားရှိလို့ဆိုရင်တော့ရှေးဆရာတော်များတရားလို့လူတာကွာတရားလို့လူတာကွာလို့ပြောတာအခုနောက်ဆရာတော်တွေကတော့လေကြီးညိုလို့လူတာကွာကြီးညိုလို့လူတာကွာလို့ပြောတရားဆိုတဲ့ပါဠိစကားကိုရှေးဆရာတော်ကြီးတွေကဘာသာမပြန်ဘူးတန္တယဒါနံဒိဋ္ဌိတရားတရားဖြင့်လူဤသူတရားလို့သူလူတာသူတရားလို့သူလူတာကြားဘူးမှာပေါ့ဟုတ်တယ်မလားဟာတသိန်းလူတယ်နှစ်သိန်းလူတယ်သုံးသိန်းလူတယ်လေးသိန်းလူတယ်ငါးသိန်းလူတယ်တစ်ချက်လူတယ်နှစ်ချက်လူတယ်သူတရားနဲ့သူလူတာသူတရားလို့သူလူတာအဲ့ဒီတရားတရားနဲ့လူရင်အဲ့ဒါသူတော်ကောင်းအလူတဲ့သူတော်ကောင်းအလူကဘယ်လိုများအကျိုးပေးတယ်လဲဆိုရင်အဒ္ဓမဟာဘောဂောအတ္တမဟာတ္တောမဟာဘောဂောအဲ့ဒီအလူရှင်အဲ့ဒီအလူရှင်အတွက်အဲ့ဒီအလူကရောက်ရရောက်ရဌာနဒီမှာဖြစ်ရင်ဖြစ်ရဌာနဒီမှာရောက်တဲ့ရောက်တဲ့အချိန်ဒီမှာဟောတယ်လို့အကျိုးပေးပါသည်အတ္တောကျွဲဝတဲ့မဟာတ္တောချမ်းသာတဲ့မဟာဘောဂောပေါများတဲ့သုံးမျိုးနော်အတ္တောကျွဲဝတဲ့မဟာတနောချမ်းသာတဲ့မဟာဘောဂောပေါများတဲ့၃မျိုးမဖြစ်ချင်ဘူးလားအဲ့ဒီ၃မျိုးလို့ဖြစ်ချင်လူဗာနဲ့လူရမှာလဲတတ္တယံဌာနံဒိဋ္ဌိတရံတရားနဲ့လူသည်ရှိသောတတ္တယဌာနံဓတ္တဝါတရံတရားနဲ့လူတဲ့အတွက်ကြောင့်လူပြီးသည်ရှိသောယထယထတတ္တဒါနတအဲ့ဒီအဲ့ဒီပုဂ္ဂိုလ်ရဲ့အဲ့ဒီဖြစ်ရမှာဟောဒီဒါနကလိုက်ပြီးတော့အကျိုးပေးသည်အတ္တကျွယ်ဝဤမဟာတနောချမ်းသာဤမဟာဘောဂောပေါများဤထံဂထဆရာကြီးကဘာပြောတုံးဆိုတော့မဟာဘောဂမဟာဘောဂပေါများတယ်ဆိုတာတဲ့အသုံးဆောင်ပစ္စည်းပေါများတာဘာပေါများတာမဟာဘောဂောမဟာဘောဂောဆိုတာအသုံးဆောင်ပစ္စည်းပေါများတာမဟာတနောဆိုတာကရွှေတွေငွေတွေချမ်းသာတာမတူဘူးနော်မဟာဘောဂောဆိုတာကအသုံးဆောင်အမမားနဲ့မဟာဘောဂောကအသုံးဆောင်များတာ
ကာဘနစီဟိတိုက်ဘနလုံးဟိဟုတ်တယ်မလားအမနေဆက်ဒီကြီးတွေကဘလူဟိအခန်းတွေကဘလူဟိအသုံးအဆောင်တွေများတာအဲ့ဒါမဟာဘောဂောလို့ခေါ်တယ်မဟာတနောကြတော့ရွှေငွေဥစ္စာပစ္စည်းတွေပါဖြစ်တာလေရွှေတွေငွေတွေစိန်တွေယရနာတွေများတယ်ဒါကပြောလို့တန်ပြောရတာဒီလူတွေကပိုသိပါတယ်တချို့ကမဟာတနာဖြစ်ပြီးမဟာဘောဂမဖြစ်ဘူးအဖွားကြီးတယောက်များတွေးပြီးတဲ့အမလီစိန်ကစိန်ထုံးနဲ့ခေါင်းအောက်ထားအိတ်ခါရွှေကလည်းရွှေတက်တာနဲ့အမလီအသားတက်တာနဲ့တော့နဲ့သူခါကြတဲ့ထဲ့ထားတာအသုံးဆောင်ကြည့်လိုက်ကြတော့ထွေးကံကနှခမ်းပဲ့မရှိဘူးလားရှိလားမတူဘူးဘုရားရှင်ကိုတော်မြတ်ကြီးနှုတ်တော်ကထွက်တဲ့ဇာတ်လေးဟာဘလောက်တန်ဖိုးရှိတယ်လဲသူ့အပိုင်းသူ့အပိုင်းသူ့ခန္ဓာစီအတ္တမဟာတနောမဟာဘောဂောမဟာတနောရွှေငွေဥစ္စာယတနာတိပေါ်များလာပါ၏ရွှေငွေဥစ္စာယတနာတိပေါ်များတယ်မဟာဘောဂောအသွန်ဆောင်ပစ္စည်းတွေကပေါ်များလာပါပြီရွှေငွေပစ္စည်းဥစ္စာများတာကချမ်းသာတယ်လို့ခေါ်တယ်အသွန်ဆောင်ပစ္စည်းတွေကြတော့ပေါ်များတယ်လို့ခေါ်တယ်ဒီလူတွေကချမ်းသာကျင်တာလားပေါ်များကျင်တာလားဟမ်ချမ်းသာကျင်တာလားပေါ်များကျင်တာလားလားပေါ်များကျင်တာလားဟမ်ချမ်းသာကျင်တာလားပေါ်များကျင်တာလားချမ်းသာကျင်တာလားပေါ်များကျင်တာလားဆိုတာကိုသေချာစဉ်းစားတချို့ကကိုကတထေးတံဖြစ်ချင်တယ်ဘာဖြစ်ချင်လို့ဖြစ်ချင်မှန်းလည်းမသိရွှေငွေဥစ္စာယတနာတွေချမ်းသာတော့တထေးဖြစ်တာကတစ်မျိုးပစ္စည်းဥစ္စာတွေပေါ်များလို့တထေးဖြစ်တာကတစ်မျိုးသောသောကပြောပြီးပြီးစိန်တုတ်ကြီးရှိနေတယ်ရွှေတုတ်ကြီးရှိနေတယ်ရွှေတစ်တာကြီးရှိနေတယ်ဖွေးကံကြတော့ဘာဖြစ်လဲနှခမ်းပဲ့လို့မဝဲရက်ဘူးလေအလိုဖြစ်ချင်လားအမလီတချို့ဆိုပြောမနေပါနဲ့အမလီတိုက်တေ450လုံးအမလီကားတွေက450စီရောင်းမထွက်ဘူးအိမ်မှာစားရည်တောက်ရည်တောင်ပတ်စံကမလွယ်ဘူးဘန်ကပိတ်ထားတာလေအတ္တမဟာတနောမဟာဘောဂောမဟာဘောဂဆိုတာကအသုံးအဆောင်ပစ္စည်းတွေများတာမဟာတနောဆိုတာကရွှေငွေယတနာတွေများတာအတ္တဆိုတာကကြွယ်ဝတာဘာကြွယ်ဝတာတုံးလို့မေးရင်အကုန်ကြွယ်ဝတာကြွယ်ဝတယ်ဆိုတာသိတယ်နော်ဘာတုံးကြွယ်ဝတယ်ဆိုတာတာတွေသမီးတွေဆွေတွေမျိုးတွေလည်းပြည့်ပြည့်စုံစုံဒါကိုပြောတာလက်တို့လက်တောင်းခိုင်းစရာလည်းပြည့်ပြည့်စုံစုံရွှေငွေဥစ္စာတွေကလည်းပဲပြည့်ပြည့်စုံစုံအသုံးအဆောင်ပစ္စည်းတွေကလည်းပြည့်ပြည့်စုံစုံအတ္တမဟာတနောမဟာဘောဂောတထေးသုံးမျိုးတထေးဘယ်နှမျိုးဘယ်ဟာမျိုးဖြစ်ခြင်းလဲအကုန်လုံးဖြစ်ခြင်းလဲလူမလူဟာတည်းဘူးလောဘကြီးတာကအရင်ပဲအတ္တမဟာတနောမဟာဘောဂောအိုသူတော်ကောင်းတို့ကျွင်လဲကျွင်ဝခြင်းနဲ့ချမ်းလဲချမ်းသာခြင်းနဲ့ပေါ်လဲပေါ်များခြင်းနဲ့ဆိုရင်ဗာလီနဲ့လူမဲတရားလေးနဲ့လူတရားလေးနဲ့လူမနေ့ကပြောပြီးပြီနော်နောင်ဘဝနတ်ဖြစ်မဲ့မြမဖြစ်မဲ့တထီးကြီးဖြစ်မဲ့ရှင်မင်းဖြစ်မဲ့နှံပြီးတော့လောဘနဲ့မက်စရာမလိုဘူးမလိုဘူးမနေ့ကပြောပြီးပြီမနေ့ညဒါမှမဟုတ်ရင်ဒီအလူလေးလူလိုက်ရင်ဒီအလူလေးလူလိုက်လို့ရှိရင်ယာတုတွေတက်မယ်စီးပွားဥစ္စာတွေတိုးတက်မယ်အမလေးဈေးရောင်းကောင်းမယ်အဲ့ဒါတွေပျော်စရာလဲမလိုဘူးအိုသူတော်ကောင်းတို့တရားတရားဆိုတာဒီဘလောက်ထိယုံကြည်ရမှန်းလဲကမ္မတက္ကတာတမ္မာဒိဋ္ဌိအဲ့ဒီဉာဏ်နဲ့ရှင်တဲ့တရားမနေ့ကကမ္မတက္ကတာတမ္မာဒိဋ္ဌိကိုရှင်းခဲ့ပြီးပြီအဲ့ဒီတမ္မာဒိဋ္ဌိဉာဏ်နဲ့ရှင်တွဲနေတဲ့တရားပညာအတူတူတွဲနေတာကိုပြောတာ။အိုသူတော်ကောင်းတို့အခုစိတ်ချမ်းသာစရာတွေးရင်အခုစိတ်မချမ်းသာဘူးလားချမ်းသာလား။ကိုကရောစိတ်ချမ်းသာစရာစဉ်းစားမယ်ဆိုတာမျိုးအာမရှိဘူးလားရှိတာ။အဲ့ဒါတရား။ကိုယုံနာကိုတရားလို့ခေါ်သည်ကိုကောင်းအောင်အခုနေလို့ရှိရင်ရသည်အခုကိုစိတ်ချမ်းသာအောင်နေလို့ရှိရင်ရသည်အခုကိုစိတ်ချမ်းသာအောင်နေတာနဲ့စိတ်ညစ်တာတွေဘာဖြစ်ကုန်လဲပျောက်ကုန်နေအဲ့တလို့ယုံတဲ့တရားမျိုးအရေးကြီးတာလူချင်းနေလို့မေးကြည့်မယ်နော်ဒီလူတွေမေးကြည့်မယ်နော်လူချင်းနေလို့မလူဖြစ်တာလေမလူချင်းမင်းနဲ့လူလိုက်ရတာရယ်ဘယ်ဟာစိတ်ဆင်းရဲမရသေးဘူးပြန်မေးမှဖြည်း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 ဒီမေးခွန်းကအရေးကြီးတယ်လူချင်းနေရဲ့နဲ့မလူဖြစ်တာရယ်မလူချင်းမင်းနဲ့หลุไล่ย่าราเยเบ้หาใส่ซินเยฮะมันหลุจินแม้เนอะอะอะกะล่ะ
နောက်ပြန်ပြန်ပြောမယ်ပြန်ပြောမယ်တစ်ခုစီတစ်ခုစီနော်လူချင်းရဲ့နဲ့မလူရတာကစိတ်ဆင်းရဲတာလားအဲ့ဒါမဟုတ်ဘူးလားဟာအဲ့ဒါလားမလူချင်းမဲနဲ့လူလိုက်ရတာကစိတ်ဆင်းရဲတာလားဟမ်မလူချင်းမဲနဲ့လူလိုက်ရတာစိတ်မဆင်းရဲဘူးပေါ့ဆင်းရဲပါဘူးထုံးစံဖြစ်နေပြီဒါတွေကထုံးစံဖြစ်နေတော့သူတို့ဘယ်စိတ်ဆင်းရဲတော့မှာလို့မလူချင်းနဲ့ဟဲ့ဘလောက်ဆိုအောင်လူလိုက်တာကိုဟုတ်လားအဲ့ဒီမိကွန်းတေချာဖြီနော်ကပါဇက်ကဖြီထွက်ဖို့မဟုတ်ဘူးကိုပြန်ဖြီဖို့လူချင်းရဲ့နဲ့မလူဖြစ်တဲ့အခါကြီးမလူလိုက်မိဘူးမလူလိုက်ရဘူးပေါ့လေအလူမဖြစ်ဘူးပေါ့စိတ်ကလူချင်းနေတယ်လူမလူဖြစ်လိုက်ဘူးစိတ်လေးပါလေဆင်းရဲလားတော်တော်ဆင်းရဲတာလားတအားဆင်းရဲတာလားအုံးမလို့မလူချင်းမဲနဲ့လူလိုက်ရရင်ရောစိတ်မဆင်းရဲဘူးလားဆင်းရဲလားတော်တော်ဆင်းရဲတာလားအများကြီးဆင်းရဲတာလားဟမ်မလူချင်းမဲနဲ့လူလိုက်ရတဲ့အခါမျိုးကြတော့အများကြီးလူတာလားနည်းနည်းလေးပဲလူတာလားဟောအဲ့လိုဆိုတော့နည်းနည်းလောက်စိတ်ဆင်းရဲတာပေါ့ကိုကလူချင်းတဲ့အခါမှာမလူဖြစ်ဘူးဆိုရင်အများကြီးလူချင်းရဲ့နဲ့အများကြီးမလူဖြစ်ဘူးဆိုရင်ဘာဖြစ်လဲများတာနဲတာကအဓိကမဟုတ်လူကျင်တဲ့အချိန်မှလူပြစ်ဖို့အရေးကြီးသည်အများကြီးမလူပြစ်ဘူးဆိုရင်ဘာဖြစ်လဲများတာနဲတာကအဓိကမဟုတ်လူကျင်တဲ့အချိန်မှလူပြစ်ဖို့အရေးကြီးသည်ဟုတ်လားလူကျင်တဲ့အချိန်မှဟိုမလူကျင်တဲ့အချိန်မှမလူပြစ်ဖို့ကြတော့ထဲမဟုတ်ဘူးနော်ဒါသူအပိုင်းလူကျင်တဲ့အချိန်မှငါလူချင်းရင်ငါလူဖြစ်ပါတယ်လို့ကိုယုံရဲ့လား။အိုးသူတော်ကောင်းတို့ညံလေးနဲ့သဘောပေါက်စမ်းမှလူကြည့်ရင်သိပါလိမ့်မယ်။ငါလူချင်းတဲ့အခါမှာငါလူဖြစ်တယ်လို့ကိုယုံရဲ့လား။မယုံမဲနဲ့မလူဖြစ်တာနဲ့အများကြီး။မလူဖြစ်တဲ့နေပါစေတော့။ဟဲ့ဟဲ့ကျောင်းဆောက်မလို့တဲ့ကျောင်းဆောက်မလို့တဲ့ဟဲ့ဟာတိန်ဆောက်မလို့တဲ့ဟဲ့လူချဟာဘာညာနဲ့တယောက်နဲ့တယောက်ပြောကြလို့ချင်းလေ။ငါမလူလဲတိန်ကဖြစ်သွားမှာပဲ။ကိုမပန်လဲဖြစ်သွားမှာပဲ။ဟဲ့ဆုံးလောင်းမလို့တဲ့ဟိရက်ွက်ထက်ကစုပ်ပြီးဆုံးလောင်းမလို့တဲ့ဟိနင့်ဘယ်လောက်ထက်ပါဦးဟိုကိုဟာကိုလူရင်တော့တသောင်းပေါ့အများနဲ့စုလူတော့ဟောကောင်းတယ်ဟောတော်တော်ကောင်းတဲ့တရားတွေပေါ့လေအဲ့ဒါသန္ဓညာဒါနံဒိဋ္ဌိတရံတရားနဲ့လူလိုက်သည်ရှိသောအလူလူတဲ့အတွက်ကြောင့်အဒေါမဟာဒနောမဟာဘောဂောကျွဲဝန့်သည်ချမ်းသာသည်ပေါများသည်ဓာတိမကပါဘူးတရံတရားကိုအကြောင်းပြုပြီးတော့လူတဲ့အတွက်ကြောင့်ပါဠိလိုတော့မရွတ်တော့ဘူးမြန်မာလိုပဲပြောလိုက်တော့ကိုကဘသူကမှမကြည့်ပဲမနေနိုင်အောင်ဒီချောတယ်လာလေတဲ့တရားတရားနဲ့လှူလိုက်တဲ့ပုဂ္ဂိုလ်ဟာပတ္တရဏိယောတယ်ဝန်တော်တယ်ဖွင့်လိုက်တာဘုရားရှင်ကိုတော်မြတ်ကြီးရဲ့နှုတ်တော်ကချောပုံနှပုံတွေဖွင့်လိုက်တာပြောမပြတ်တတ်တော့ဘူးအတိတ်ပဲပေါ်အောင်ပြောနိုင်ရင်ကိုတစ်ချက်မြင်ပြီးလက်မကြည့်ပဲကိုမနေနိုင်ဘူးတဲ့အခုကျတော့ကိုယ်တစ်ချက်မြင်ပြီးလက်ကြည့်ရမှာကိုကြောက်နေကြတယ်ဟုတ်လားအဲ့ဒီကလေးကသိပါပြီလူကြည့်ရင်သိပါတယ်ဆိုတာလေလူကြည့်ရင်သိပါတယ်လို့မလုံးနဲ့ကိုယ်ပုံကိုမှန်နေကြည့်ရင်သိပါတယ်ပေါ့တရားရှိလို့လူခဲ့တာလားတရားနဲ့လို့လူခဲ့တာလားပြန်ကြည့်လူရင်တော့ချမ်းသာသည်ကျွဲဝသည်ပြည့်ပေါ်များသည်သို့ပါတော့လည်းပဲတရားမပန်ခဲ့ရင်ရုပ်ဆင်းအင်္ဂါမလှပါလိမ့်ရုပ်ဆင်းအင်္ဂါလှခြင်းဘာနဲ့လူရမှာလဲဘုလိုတော့မမင်းနဲ့တော့တရားဟောတဲ့လူဒုက္ခရောက်အောင်မလုပ်နဲ့အရှင်ဖုရားအခုတရားနဲ့လူတိုင်းခုလှမလားအဲ့လို့ဆိုရင်လည်း beauty parlor မှာပေါင်းတင်လိုက်တော့မော့အရင်ဘဝကလူခဲ့တဲ့အလူကဟောဒီခန္ဓာကိုယ်ကြီးကိုလူဘဝနဲ့လာအကျိုးပေးအဲ့ဒီဒါနကချမ်းသာသည်ကျွယ်ဝသည်ပေါများသည်သောဘာတော်လည်းပဲတရားတရားအားနေခဲ့တဲ့အတွေ့အကြောင်းရုပ်ဆင်းအင်္ဂါကမလားဒါတမကိုယ့်ဟာကိုယ်တခါတလေမှန်မကြည့်ရဘူးပြန်ပြန်ပြီးတော့ကိုယ်အကြောင်းကိုတွေးမိရင်ငိုချင်းစိတ်ပေါ်တယ်ငါတော်တော်တရားနေခဲ့တာပဲဒါကြောင့်မို့ဒီမျက်ခွက်ကြီးနဲ့ဖြစ်လာတာမျက်နာကိုမဟုတ်တော့မျက်နာကြီးကပါဖြစ်ခွက်သွားပြီမှန်ကြည့်တိုင်းမှန်ကြည့်တိုင်းကိုယ်အရင်တုန်းကတရားတရားဟာဒီပုံကိုဖန်ဆင်းပေးလိုက်တဲ့ကိုယ်မှန်ကြည့်တိုင်းမှန်ကြည့်တိုင်းအရင်တုန်းကမသိခင်တုန်းကတရားတရားဟာဒီပုံဖန်ဆင်းပေးလိုက်တယ်ဆိုရင်အခုတရားနာလိုက်တော့မသိသွားဘူးလားသိသွားလား
မှန်ကြည့်တိုင်းမှန်ကြည့်တိုင်းနောင်ဘဝဒီမျက်မနာမျိုးမမဖြစ်အောင်ကြိုးစားမှာဆိုဒါတော်တော်အယုတ်ဆိုးလို့ပေါ့ဒီဘဝကအုံးမလေးဒါမြင့်နားလည်လိုက်ပါတော့သဗ္ဗုရိတဒါနသူတော်ကောင်းအလူဆိုတာတရားရှိလို့လူရင်သူတော်ကောင်းအလူဆိုရင်တရားမရှိပဲလူရင်မသူတော်အလူတဲ့ဟုတ်လားတရားမရှိပဲလူရင်အလူတော့မဖြစ်ဘူးလားဖြစ်လားတရားမရှိဘဲနဲ့လူရင်အလူတော့ဖြစ်တယ်ချမ်းသာတယ်ကြွယ်ဝတယ်ပြည့်စုံတယ်အတ္တမဟာတနောမဟာဘောကကြွယ်ဝတယ်ချမ်းသာတယ်ပြည့်စုံတယ်တရားမရှိဘဲနဲ့လူရင်လူချားတဲ့တောင်ကိုရှိတာကိုထုတ်မဝရဲ့အမလီကြည်တမ်းမှာဝတ်ထားတဲ့သီးနံနဲ့မျက်ခွက်နဲ့တစ်ချက်မှမလိုက်ဘူးပြောခံရတာဟုတ်လားအတ္တပုရိသဒါနဆိုတာတရားမရှိဘဲလူရင်ချမ်းသာကြွယ်ဝတဲ့အကျိုးတော်ဒါနကပေးသည့်တရားမရှိတဲ့အတွက်ကြောင့်မို့ရုပ်ဆင်းအင်္ဂါချို့တဲ့မလားတဲ့အကျိုးကိုပေးသည့်အဲ့ဒါကြောင့်မို့အတ္တပုရိသဒါနကောင်းတဲ့ဒါနမဟုတ်တာကိုပြောသည်နေပေါ့ခုလူလေးသိလိုက်တော့စိတ်ထဲမှာဒီအတီလေးမဝင်သွားဘူးလားဝင်သွားလားတကယ်ဝင်သွားသလားနောက်လူမယ်ဆိုရင်ဘာလုပ်မှာလဲလူပြဖို့ကခက်တံလားတရားမွေးဖို့ကခက်တံအောင်မဲ့တရားမွေးပါခက်တယ်မတ်တော့ပြောသမအောင်ခိုင်းလူပြဖို့ကမှအလူကံပုဂ္ဂိုလ်ရှာရသေးတယ်ပစ္စည်းဥစ္စာရှာရသေးတယ်လူချင်းစိတ်ကြီးဖြစ်အောင်မွေးရသေးတယ်တရားလေးသာမွေးလိုက်ဆမ်းမှာဖယားကြည်ညိုတရားကြည်ညိုတန်ခါးကြည်ညိုဦးဇင်းတို့ကျေးဇူးတော်ရှင်ဓမ္မဒုတာဆရာတော်ဘုရားကြီးကမိတ်မာသည်အရှင်ဘုရားတို့ဖယားဝတ်တက်မပြည့်နေတဲ့အရှင်ဘုရားတို့ဖယားရှိခိုးမပြည့်နေတဲ့အရှင်ဘုရားတို့ဗုဒ္ဓနုဒတိပွားတာမပြည့်နေတဲ့တကယ်အရှင်ဘုရားတို့နေရတဲ့အကြောင်းကဘုရားပေးတဲ့အကြောင်းလေအရှင်ဘုရားတို့စားနေရတဲ့ဆွမ်းကဘုရားကျွေးတဲ့ဆွမ်းလေအရှင်ဘုရားတို့ဝတ်နေရတဲ့သင်္ကန်းကဘုရားပေးတဲ့သင်္ကန်းအရှင်ဘုရားတို့စားနေရတဲ့ဆွမ်းကဘုရားကျွေးတဲ့ဆွမ်းလေအရှင်ဘုရားတို့ဝတ်နေရတဲ့သင်္ကန်းကဘုရားပေးတဲ့သင်္ကန်းအရှင်ဘုရားတို့သုံးဆောင်နေရတဲ့ဆေးကဘုရားပေးတဲ့ဆေးကိုကိုဆွမ်းသင်္ကန်းကြောင်းဆေးစားရုပ်ကိုရေးနေရေးကျမ်းမာရေးတွေကိုထောက်ပံ့နေတဲ့ကိုကျေးဇူးရှင်မကိုနေတိုင်းကျေးဇူးကြီးမန်းတတိယပြီးပကတော့ရင်ဒီပုဂ္ဂိုလ်တော့ညံ့တာမရှိဘူးတဲ့ဟုတ်လားဒီလူတွေလည်းမိဘတွေကကိုမကြွေးဘူးလားကြွေးလားမပေးဘူးလားပေးလားအဲ့လိုဆိုရင်ဗုဒ္ဓနုဒတိပွားတယ်လို့မိဘနုဒတိပွားဖို့မကောင်းဘူးလားကောင်းလားကိုကမိဘနုဒတိမပွားပါဘူးအဖေမကြည်နဲ့တာနဲ့အမေမကြည်နဲ့တာနဲ့ဖြစ်နေဒါထားခဲ့တော့ညကဟောပြီးသားဩသူတော်ကောင်းတို့တရားတရားနဲ့လူရင်တပ္ပုရိသဒါနတရားမရှိပဲလူရင်အတ္တပုရိသဒါနလူမဲ့တူတူဘာလေးနဲ့တူရမှာလဲတရားလေးနဲ့လူနောင်ဘဝကြာရင်တွေးတဲ့လူတိုင်းပြန်လက်မကြည့်ပဲမနေနိုင်ဘူးဟုတ်လားအဲ့ဒါတော့ဒီတရားမမှတ်မိလို့ရှိရင်မှန်လေးမှကတ်ထားစာလေးရေးပြီးတော့ငါတရားမရှိလို့လူခဲ့တာပင်စီမာနိဘိခဝေတပ္ပုရိသဒါနနိကတမာနိပင်စာအဘေငါးမျိုးတို့နိဟုမူကသူတော်ကောင်းအလူဆိုတာသည်အဘေငါးမျိုးတို့နိဟုမူကတန္တာယဒါနံဓတ္တဝါတန္တာယဒါနံဒေတိတရားတရားရှိလို့လူပါသည်ဖယားကြည်ညိုတရားကြည်ညိုတန်ခါကြည်ညိုဖယားတရားတန်ခါကိုယုံကြည်ကိုလည်းဘာဖြစ်လဲယုံကြည်ကိုအခုကောင်းအောင်နေကောင်းသည်ငါအခုချက်ချင်းကောင်းအောင်နေနိုင်တယ်လို့ကိုယုံအဲ့ဒီတရားတရားအရေးကြီးသည်အခုစိတ်ညစ်နေတယ်ဆိုလို့ရှိရင်အခုချက်ချင်းစိတ်ချမ်းသာအောင်မနေနိုင်ဘူးလားနေနိုင်လားအဲ့ဒါကိုတရားအထုတ်တယ်လို့ခေါ်တယ်ဘာဝနာပဏမနောကမ္မမေဝဘာဝနာအလုတ်ဆိုတာစိတ်အလုတ်ပါပဲတဲ့ဘလို့စိတ်အလုတ်လဲဆိုရင်အခုစိတ်စင်းရဲနေပြက်ကနေဆိုစိတ်ချမ်းသာအောင်နေကိုနေနိုင်ရမေတဲ့အဲ့ဒီနေနိုင်အောင်ကျင့်တာကိုတရားကျင့်တယ်လို့ခေါ်တယ်နေနိုင်အောင်အထုတ်တာကိုတရားအထုတ်တယ်လို့ခေါ်တယ်နေနိုင်ရင်ဘယ်တော့ကောင်းနိုင်မလဲတွက်ကြည့်ပေါ့အခုဒါနနဲ့ပတ်သက်ပြီးပြောလို့ရှိရင်ကိုလူချင်းရင်ဘာဖြစ်ရမှာလဲလူပြင်းရမယ်လို့ကိုယုံဟုတ်လားအခုလူခေတဲ့ကငါလူချင်းတိုင်းလူဖြစ်တယ်ငါလူချင်းတိုင်းလူဖြစ်တယ်ငါလူချင်းတိုင်းလူဖြစ်တယ်ဆိုရင်ပြေစုံလို့လူဖြစ်တာလားမပြေစုံလို့လူဖြစ်တာလားပြေစုံလို့လူဖြစ်တဲ့တတိရှိမှတော့လူဖြစ်တဲ့တတိကြောင့်ဘာပြန်အကျိုးပေးပါလဲပြေစုံတဲ့အကျိုးပေးပြေစုံတဲ့အကျိုးပေးတော့ငါလူဖြစ်တယ်ဆိုတာပြန်ဖြစ်ငါလူဖြစ်တယ်လို့ကိုယုံရင်ပြေစုံတဲ့အကျိုးပေးအလူဆိုတာအဲ့လိုပဲသွားနေတာသတ္တံယဒါနံဒိဋ္ဌိတရားတရားနဲ့လူဦးဇင်းတို့လေဆရာတော်ဘုရားကြီးကိုအမြဲစိတ်ထဲမှာရှိကောင်းမွန်မှတင်ထား
ဆရာတော်ဘုရားကြီးခဏခဏပြောတယ်လူဖို့တော့ဘယ်တော့မှမဟုတ်ဘူးတဲ့လူတတ်အောင်ပဲဟောတယ်ဆရာတော်ဘုရားကြီးတို့ခစ်တုံးကပခုတ်ကူမှနေခဲ့ရတယ်တန်ခါနဲ့မြို့နဲ့မလိုက်ဘူးအဲ့ဒီတုန်းကလည်းမြို့ကစီးပွားရေးကတလောက်မချောင်းလဲဘူးအဲ့ဒါဆရာတော်ကြီးတို့အာယုဆုံးဆိုတာမစားရတာများတယ်ပခုတ်ကူမှကတထက်သေးပဲဆုံးစားပြီးတော့ဆုံးခံပြီးတော့ဆုံးစားရတာမြို့နဲ့တန်ခါဒုနဲ့ကလည်းတန်ခါကထောင်ကျော်ရှိမြို့ကသေးတော့ဘလို့မှမလိုက်ဘူးပေါ့အဲ့ဒါတနေ့ဆရာတော်ကဆုံးခံသွားတော့လေဆုံးခံသွားတော့အိမ်နာရောက်ပြီးတော့ရောက်ပြီးအိမ်ထဲမှာကုတုကုတုနဲ့ပြောနေကြတာပေါ့သားမိနဲ့ရောက်အိမ်ကခြံစည်းဥကလည်းမရှိဘူးလေအိမ်လေးကလည်းတဲအိမ်လေးဆရာတော်ကြီးကတပိတ်ပိုက်ပြီးဆုံးခံသွားဆရာတော်ကြီးဟုတ်ပါဘူးအဲ့တုန်းကရဟန်းပေါက်စာရှိပါသေးတယ်အဲ့ဆရာတော်ကြီးရောက်တော့အိမ်ထဲမှာပြောနေကြတာဟဲ့အဲ့ဒီငါသမီးအဲ့ဒီဟင်ကောင်းလေးကြတော့ဟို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 ဦးစင်းလေးလာလို့ရှိရင်လောင်းလိုက်လေတဲ့။တမ်းမိနှစ်ယောက်ထဲနေတာဆင်းဆင်းရဲရဲလေး။အဲ့ဒီခင်ကောင်းတာလေးကြတော့ဟိုဦးစင်းလေးလာရင်လောင်းလိုက်လေလို့ပြောနေတဲ့အတန်ကြားတာ။ဩအဲ့ဒီကလေးကတက္ကံတက္ကမတီဟာကောင်းတာကြတော့သူတို့မစားပဲနဲ့တန်ကားတွေကိုဥဥဖြားဖြားနဲ့ဗာလို့လေ။လောင်းလူပါလားလို့အဲ့ဒီတရားတရားကိုဆက်တော့ဒါကြီးညိုသွားတာပေါ့လေ။ဩလူတွေလူတွေဒီလိုပါလားဆိုအဲ့ဒီအလူခံရတဲ့အဲ့ဒီတုန်းကတော့အလူခံလိုက်တဲ့ဟင်းကောင်းနဲ့ပဲဖုံးပစ်တယ်အဲ့ဒီဖုံးပစ်ကလေးကဆရာတော်ဟာငါသည်သာသနာတော်မှာပို့ပို့တန်တန်နေတဲ့ပုဂ္ဂိုလ်အဖြစ်မခံနိုင်ဘူးတကယ်တရားတရားနဲ့လူကြတန်းကြတဲ့ဆုံးတွေကိုကိုကစားသုံးပြီးတော့ပို့ပို့နေရင်ငါတော့အဖြစ်ကြီးတဲ့သူဘယ်ရှိမလဲငါသည်ငါစွမ်းနိုင်သမျှသာသနာအတွက်ငါဆောင်ရွက်မယ်ဆိုပြီးတော့တက္ကတကမရဲ့တရားတရားကိုအကြောင်းပြုပြီးတော့ဥစဉ်တို့ဆရာတော်သာသနာပြုတယ်ဆိုတာဖြစ်လာတာတရားတရားကအရေးမကြီးဘူးလားကြီးလားကြည့်တယ်တူကိုတူတူကိုတူဆရာတော်တန်ခါတော်ဒီဘက်ကတရားအားကောင်းရင်လည်းတရားဒကမတွေကပူကြီးညိုလာတယ်လို့တရားဒကမတွေဘက်ကပူတရားအားကောင်းရင်လည်းဆရာတော်တန်ခါတော်ဒီဘက်ကသာသနာအတွက်ပူပြီးတော့ကြီးညိုလာတယ်တရားတရားကအရေးကြီးတာတရားတရားနဲ့ပတ်သက်ပြီးပြောရင်ဥစဉ်တို့အခုထိဘသူကိုဘာလူပါလို့မပြောဘူးပစ္စည်းလေးပါးရှောက်ထားလို့ပြောရင်တော့မှပစ္စည်းလေးပါးမရှောက်တဲ့သူဆိုဝေးရောပစ္စည်းလေးပါးရှောက်လို့အဆက်လို့ပြောမယ်ဆိုရင်တော့တအားချင်းချင်းကပြောခဲ့တယ်ဘာဖြစ်လို့တုံးဆိုတော့ तू လူတဲ့အလူဟာ तू တရားတရားရှိလို့လူရင် तू အတွက်အကျိုးတရားကြီးမှာဟုတ်တယ်မဟုတ်လား तू တရားတရားရှိလို့လူတာမဟုတ်ဘဲနဲ့ကိုတောင်းလို့အလူခံလို့လူရင် तू အကျိုးမကြီးတော့ဘူးတဲ့ဒါကြောင့်မို့အမြဲတတိထားတယ်ဝီနည်းလေးစားလို့ဝီနည်းအကျင့်နေလည်းပဲတတိထားတယ်မိမိစိတ်မှလောဘကြောင့်မို့လဲလူကျင်တဲ့စိတ်မဖြစ်အောင်အဘိဓမ္မာအနေနဲ့လည်းတတိထားတယ်ဘုရားရှင်ကကိုတော်မြတ်ကြီးဆုံးမတဲ့ခေါတိလိုတုတ်တန်နေနဲ့အကြောင်းပြုပြီးတော့လည်းတုတ်တန်အနေနဲ့လည်းတတိထားတယ်တဲ့ဗဇက်ကလေးကပို့ပုံနဲ့ဗာလေးလူပံဗာလေးလူပံပြောလိုက်ရင်သူ့တရားရှိလို့လူရင်တမတ်ဆိုပါစို့ကိုကတောင်းလို့လူပံပြောလိုက်ရင်သူ့တရားရှိလို့လူရင်တမတ်ဆိုပါစို့ကိုကတောင်းလို့လူရင်တကြက်ဆိုပါစို့တမတ်နဲ့တကြက်ဘယ်ဟာကအကျိုးပေးမှာတမတ်ကအကျိုးပေးမှာကိုတောင်းလို့သာလူရရင်အဲ့ဒီပုဂ္ဂိုလ်မှာတရားရှိလို့လူတယ်ဆိုတာဖြစ်မလာနိုင်တော့ဘူးဖြစ်မလာနိုင်တော့ဘူးဒါကြောင့်မို့ဦးစင်းတို့လေဘယ်မှာဘာလူဖို့ဘယ်မှာဘာလူဖို့ဆိုပြီးတော့ကို့အတွက်မဟုတ်လို့သူများအတွက်တောင်းမှသူများသဒ္ဓါပြည့်အောင်ဘယ်တော့မှအလူမခံဦးစင်းတို့ခမည်းတော်ကြီးငယ်ကလေးကပြောတယ်အလုပ်တွေဘာတွေစီမံအုပ်ချုပ်ခိုင်းနေရင်ဦးစင်းတို့ငယ်ငယ်ရွယ်နဲ့အင်ဂျင်နီယာလုပ်နေတော့လုပ်နေကြိုင်နေတော့အလုပ်တွေဘာတွေခိုင်းပြီဆိုရင်ကိုကဩဇာအာဏာရှိလို့ခိုင်းအောင်တော့ခမည်းတော်ကြီးကမှားထားတယ်ကျွေးတာအကုန်စားတဲ့ပြဿနာမဖြစ်ဘူးတဲ့သူများပြီးတဲ့သဒ္ဓါကိုအကုန်မသုံးအောင်လူတုံးကကလေးကဒါလေးကမှတ်ထားတယ်။သူများစေတနာရှိလို့ကိုယ်ကူညီလုပ်တဲ့အချိန်ကုန်အောင်ထိခိုင်းလို့တော်မလား။ဟုတ်တယ်မလား။သူများကြွေးတဲ့မှန်သမျှကုံအောင်စားပြဿနာမတက်ဘူးတဲ့။သူများပေးတဲ့သဒ္ဓါတရားတော့ကုံအောင်မယူရဘူးတဲ့။ဒါကခမည်းတော်ကြီးဆုံးမခဲ့လို့ငယ်တုံးကတိခဲ့တဲ့အသည့်ရှိခဲ့တာပဲ။သာသနာ့ဘောင်ရောက်တော့ဆရာသမားများဆုံးမသုံးဝီနီအဘိဓမ္မာပိဋကသုံးပုံမှာပါတယ်အခုတုတ်တန်နဲ့တွေ့ကြည့်ကိုကသွားအလူခံလိုက်လို့တရားပြက်သွားရင်သူလူသမျှတပ္ပရိသဒါနလားအတပ္ပရိသဒါနလားအတပ္ပရိသဒါနဖြစ်သွားပြီမသူတော်အလူဖြစ်သွားပြီတဲ့ဘာမဟုတ်တဲ့ကိုစိတ်ကြောင့်ဘာမဟုတ်တဲ့ကိုနှုတ်ကြောင့်ဘာမဟုတ်တဲ့ကိုအမှုအရာကြောင့်အကျိုးကြီးမဲ့အလူသူတော်ကောင်းအလူမဖြစ်တော့ဘူးတဲ့မသူတော်အလူပဲဖြစ်သွားတယ်တဲ့တအားအရေးကြီးတယ်ဒါကြောင့်မို့တရားဒကမကြီးဘက်ကလည်းတတ်နိုင်ရင်တက်ကိုတက်နိုင်ရမှာပါဘာနဲ့ပဲတူရမှာလဲတရားတရားနဲ့ပဲတူစမ်းပါလေသတ္ဓါယဒါနံဒိဋ္ဌိတက်ကိသံဒါနံဒိဋ္ဌိတရားတရားနဲ့လူတာကပထမသူတော်ကောင်းအလူ
သက္ကစ္စံဌာနံဒီတိရိုးရိုးသေးသေးလေးလေးဆန်းဆန်းလို့ပြောရအောင်သက္ကစ္စံဌာနံဒီတိရိုးရိုးသေးသေးလူတဲ့အလူရိုးရိုးသေးသေးဆိုတာဒီလူတွေဆုံးတော့မှုပါလေဆောင်းရင်ခွက်တွေဘာတွေလောင်းမှုပါလေဆောင်းရင်ခွက်တွေဘာတွေဘုံကြီးတွေယဟန်တန်ကားတွေစီကယူအိုးတွေကနေခတ်ခတ်ပြီးတော့တချို့များကြတော့လေလက်ပတ်ပို့ပြီးတော့လေအကုန်လုံးပြောင်းစင်နေအောင်မလုပ်ဘူးလားလုပ်လားတချို့ကြတော့မဟုတ်ဘူးလွတ်တဲ့နေရာလေးတွေကိုယ့်လက်ကလေးနဲ့ကင်ပြီးတော့လေဘုံကြီးတပိတ်ထဲကျမှပေပေပွားပွားဆိုချတာမကွာဘူးလားကွာလားသက္ကစ္စံဌာနံဒီတိရိုးရိုးသေးသေးလူရာနဲ့မလူရာနဲ့ကွာလေသက္ကစ္စံဌာနံဓာတ်တော်ရိုးရိုးသေးသေးအလူကိုပေးလူတဲ့အတွက်ကြောင့်ယတ္ထယတ္တံတတ္တဒါနတ္တဝိဘာကောဟောတိအဲ့ဒီအလူဟာအဲ့ဒီပုဂ္ဂိုလ်ဖြစ်ရန်ဖြစ်ရန်ဘဝမှာအကျိုးပေးပါသည်ဖြစ်ရန်ဖြစ်ရန်အချိန်တိုင်းမှာအကျိုးပေးပါသည်ဘလို့အကျိုးပေးတာလဲအတောမဟာတနောမဟာဘောဂောကျွယ်ဝသည်ချမ်းသာသည်ပေါ်ပြားသည်ဒီသုံးခုကတော့အလူမှန်ရင်အကျိုးပေးတာပါပဲအတောကျွယ်ဝသည်မဟာတနောချမ်းသာသည်မဟာဘောဂောပေါ်များသည်ကျွယ်ဝချမ်းသာပေါ်များတယ်ဆိုတာကအဲ့ဒီအကျိုးကလူတိုင်းလူတိုင်းအကျိုးပေးသည်ဒါတည်းမကားပါဘူးသရတရားကြောင့်ရုပ်ဆင်းဝင်ကအံ့ဩလောက်အောင်ချောလန့်သလိုဥပတိတံပတိနဲ့ပြည့်စုံသလိုရိုးရိုးသေးသေးပေးလူခဲ့သည်ရှိသောအဲ့ဒီရိုသေးတဲ့အတွက်ကြောင့်မို့အဲ့ဒီပုံကိုသည်တားရှိပါစေ၊သမီးရှိပါစေ၊မြီးရှိပါစေ၊မြစ်ရှိပါစေ၊အခိုင်းအစေလေးတွေရှိပါစေ၊လက်ကစားတွေရှိပါစေ၊ကိုယ်လက်အောက်ငယ်သားတွေရှိပါစေ၊ဆွေတွေမျိုးတွေရှိပါစေ၊အကုန်လုံးကကိုပြောစကားနားထောင်သည်ဘလို့လူခဲ့လို့ရိုးရိုးသေးသေးလူခဲလို့တဲ့ရိုးရိုးသေးသေးလူခဲရင်ကိုသားကိုသမီးကလည်းကိုပြောစကားတပည့်တပန်းတွေကလည်းကိုပြောစကားနားထောင်နေဆွေတွေမျိုးတွေကလည်းကိုပြောစကားနားထောင်နေတမျိုးလုံးတနိုင်ငံလုံးကတော့ကိုပြောစကားနားထောင်နေဘလို့လူခဲလို့အဲ့လို့ဆိုရင်ကိုအကြောင်းကိုသိပြီမို့လားဘလို့သိရှင်ဖျားအရှင်ဖျားသားတွေအရှင်ဖျားသမီးတွေအရှင်ဖျားကလေးတွေပြောမရဆိုမရနဲ့သွားမပြောနဲ့အရင်တုန်းကကိုပြီးကပြစ်လူခဲတာသိတာလေဟုတ်လားကဖျားပန်းကိုလဲကြစို့။ဟာလဲမလဲ။ဖျားပန်းကိုလဲကြစို့။ပန်းကိုအောက်ချပြီးတော့လဲမှလားအစည်းလိုက်သွားထိုးထဲမှလား။တချို့ပန်းအိုးကိုအောက်မချဘူးဖျားစင်ကမြင်လွန်းလို့ဆိုပြီးတော့ခုံနဲ့တည့်ရမှလဲခက်မမိကန်းနဲ့အဲ့ဒါအပေါ်ကအဟောင်းကိုလဲပင်ကင်ဆွဲနှုတ်။ဈေးကဝဲလာတဲ့ပန်းစည်းကြီးပါဖြစ်တဲ့ထိုးထဲလူကြီးကောင်ဟိုပြဲဒီပြဲနဲ့ပြီးသွားတာ။အဲ့လိုပုံကိုမျိုးအမေဖြစ်ဖြစ်အဖေဖြစ်ဖြစ်အဖိုးဖြစ်ဖြစ်အဖွားဖြစ်ဖြစ်သားသမီးညီကိုမောင်နှမဆွေမျိုးသားချင်းမြီးတွေမြစ်တွေဘယ်သူမှကိုယ်စကားနားမထောင်ဟုတ်လားကိုယ့်ကိုမလေးစားကိုယ့်ကိုမယိုသေးမလုံနဲ့တော့လူကြားတဲ့ရှောက်ရှောက်မပြောနဲ့အရှင်ဖျားတအိမ်လုံးတပြည့်တော့ပြောမရဘူးဖျားဆိုတာကိုတော်တော်ညစ်ပတ်ခဲ့လို့လူတော်ကခုသိမလားတရားရှိချက်ဘလို့လူမှလဲအစည်းလိုက်ထဲမှလားဖြီးမှလားအဲ့တော်သေးတယ်ဖြီးလို့တချို့ကဖြီးတယ်လေဖြီးပြီးတော့လည်းအမလေးဒီလိုဖြီးတာဖြီးလိုက်တာအစည်းသာဖြီးလိုက်တယ်ဒီထဲထည့်တာပဲအမှန်ကတော့ရေစလုံးကြီးတဲ့ထည့်လေဟုတ်တယ်ပန်းလေးဝဲလိုက်အမလေးအစည်းတွေဖြီးဟိုအညွန့်ဟွာလေးတွေပြောမပြောမပြောမနိုင်ဘူးလေပန်းစည်းတွေတချို့ကနေ့တွေညတွေကြားနေရေးဒီခိုင်းလေးတွေမှာအညိတွေပါတယ်တက်မနေဘူးလားတက်နေအမလေးတချို့များဆိုဘလောက်သက္ကစဒါနဖြစ်တယ်လို့ဆိုနောက်ကတော့ဆောင့်ကန်ကျင်တယ်ဒီအပင်လေးတပင်လုံနေတာကို၃နာရီလောက်ကြာတယ်အိုးကလေးနဲ့ပေါ်လိုက်အမလေးလုံနေလိုက်တာတက္ကစယူယူတီတီဆိုတာအဲ့ဒါလေးပါပန်းလေးတစ်ဖွဲ့မဲ့ကက်ကက်ရေလေးတစ်ခွက်ပဲကက်ကက်တက္ကစယူယူတီတီဖြစ်ရတဲ့တန်တန်ရှင်းရှင်းဖြစ်ရလေတဲ့တကယ်ကိုပဲဟိုဟိုနွမ်းနေတဲ့အရွက်တွေတို့ဗာလေးတို့ဖင်ညှိုးနေတဲ့အပွင့်တွေတို့ဖင်တကယ်လန်းလန်းဆန်းဆန်းဘလို့လေးတင်ရမလဲဆိုတွေ့ကြည့်ပေါ့ဟုတ်တယ်မို့လားမိမိတို့ပန်းတင်တာအမျိုးသမီးတွေများလို့ပြောတာပါတင်များလို့ပြောတာပါမေပြီးပြီးရတင်တာဆိုရင်ကိုယ်စကားဘယ်သူမှနားမထောင်ဘူးတရိုးတသိလေးလေးစားစားနဲ့သာပန်းလူကတ်ခဲ့ရင်နဲ့ကိုယ်စကားအကုန်နားထောင်နေတယ်တချို့ရှိတယ်နော်တချို့အိမ်ဒီမှာနော်ပတုပတုနဲ့ပြောတဲ့လူရဲ့အသာလေးကြည့်တဲ့သူရဲ့ဘယ်သူစကားနားထောင်ဟုတ်လားနားမြဒီလူတွေကအသာလေးကြည့်တဲ့လူလားပတုပတုပြောတဲ့လူလားပတုပတုပြောလည်းမရဘူးကြည့်လည်းမရဘူးတဲ့ရိုးရိုးသေးသေးမှကိုကမှမလုပ်ခဲ့ပေတက္ကစံဌာနံဒိဋ္ဌိ
ရိုးရိုးသေးသေးအလူကိုပေးလူဤထိုးအလူသည်သူတော်ကောင်းအလူတက္ကိသံဒါနံဓာတဝံရိုးရိုးသေးသေးပေးသူတဲ့အတွက်ကြောင့်ယထယထတတ္တဒါနတဝိပံကောဟောတိထိုးအကျိုးကဖြစ်လျံဖြစ်လျာတိုင်းမှာအကျိုးပေး၏ကျွဲဝသည်ချမ်းသာသည်ပေါများသည်အလူကဒီသုံးမျိုးကိုအကျိုးပေးသည်တက္ကိသရိုးသေးဒါကကိုယ်ကိုအများပြန်ပြီးတော့ရိုးသေးသည်အဲ့ဒီအကျိုးလဲရဖို့မကောင်းဘူးလားကောင်းတယ်ကောင်းတယ်တဲ့တဖြည်းဖြည်းနဲ့ရိုးရိုးသေးသေးလူတဲ့ဟာလေးရှားသွားပြီမှန်ထူတာတော့မှရှားသွားပြီတောက်ရည်ကိုကြည့်လေဖခင်တောက်တော့ရည်ကြည့်လေတနေ့သုံးခါကတ်တယ်ပြောတနေ့တစ်ခါကတ်တယ်ပြောအဲ့ဒီကတ်တဲ့တစ်ခါကိုမဆေးတဲ့လူတွေတပုံကြီးတခါလေတိတာလေဖခင်စင်မောတင်ထချွတ်တောက်တာရေကယော့နေတယ်အရစ်ကလေးကြံနေတယ်နောက်တစ်ခါရေလေးလောင်းထဲလိုက်တယ်ဘယ်သူမှမတိုက်ဘူးကိုင်တီစီချင်းတာနားလေစီချင်းတာကဒီအလုတ်တွေဟာပင်မန်းတာလည်းမဟုတ်ဘူးခက်ခဲတာလည်းမဟုတ်ဘူးတဲ့တကယ်ရိုးရိုးသေးသေးတာလုပ်ရင်အကျိုးမပေးဘူးလားပေးလားဘယ်လောက်ထိအကျိုးပေးတာလဲကြည့်ကိုလုပ်ခဲ့တုန်းကစိတ်ညစ်ပတ်နေတဲ့ခေါဒီဖန်ကွက်ကလေးကိုကိုကပုတ်တိုက်ဆေးလိုက်ရတဲ့အတွက်ကြောင့်စင်ကြယ်သွားတာကိုတွေ့ရင်ဘယ်လောက်စိတ်ချမ်းသာမလဲဟုတ်တယ်မို့လားစောစောကပြောတဲ့တက္ကိသဒါနံဒီတီမို့လို့ကိုပြန်အယုဒ္ဓိပေးတဲ့အကျိုးတွေခဏထားအညစ်အကြေးစင်ကြယ်တာကိုဘယ်လောက်စိတ်ထဲမှကြည်နူးအေးချမ်းရတယ်လဲဆိုရင်အပြင်ဝတ္ထုမြင်ရတဲ့အဆင်းအာယုံတော့စင်ကြယ်ပြီးတော့တန့်ရှင်းသွားရင်ဒီလောက်စိတ်ကိုငြိမ်းအေးစေနိုင်ရင်ကိုယ်ခန္ဓာကိုယ်ကကိလေသာတွေများစင်ကြယ်ဘလောက်များအယတာရှိနိုင်မလဲဘလောက်များငြိမ်းအေးမလဲလို့အလိုလိုညံပေါ်တယ်ဟုတ်လားကိုယ်တဏ္ဍာမှာကိလေသာတွေကလည်းထူဖရာတောက်တော်ရေဖန်ခွဲကလည်းမဆေးဒီတိုင်းပြစ်ထဲဒီတိုင်းလောင်းထဲဒီတိုင်းပြစ်ထဲဒီတိုင်းလောင်းထဲနဲ့ကင်တော့ချော်ကြကုန်ရောဖန်ခွဲပါကွဲရောတကိသံဒါနံဓတ္တဝါရိုးရိုးသေးသေးအလူကိုလူပြီးရင်အဲ့ဒီအကျိုးတွေပေးပါသည်ဘယ်အကျိုးတွေလဲသာသမီမြည်မြစ်ဆွေမျိုးတပည့်တပန်အခိုင်းအစေလက်အောက်ငေသာပတ်ဝန်းကျင်ဒီအိမ်မှာကိုတခွန်ပြောတခွန်ပြီးပါသည်ဒီမျိုးမှာကိုတခွန်ပြောကိုတခွန်ပြီးပါသည်ဒီနိုင်ငံမှာကိုတခွန်ပြောကိုတခွန်ပြီးပါသည်အဲ့လိုလူမျိုးခုခေတ်မှာမရှိတယ်ရှိတာကတော့ကိုဟာကိုဖြေပေါ့လေလူကြည့်ရင်ဟုတ်လားလူကြည့်ရင်သိတယ်ဆိုကိုလူကြည့်ရင်လေဒီအကျိုးတွေရမယ်သိတယ်။နောင်ဘဝမှာအကျိုးပေးမယ်လို့မတွက်နဲ့ဒီဘဝတည်းဟိုရိုးရိုးသေးသေးမလူတာများခဲ့ရင်အခုချက်ချင်းရိုးသေးအောင်ပြန်လူရိုးသေးအောင်ပြန်လူလိုက်တာနဲ့ဒီပြိုင်တည်းကိုအခုချက်ချင်းအကျိုးပေးမပြောင်းသွားဘူးလားပြောင်းသွားလားပြောင်းသွားတယ်မနေ့ကပဲပြောပြီးပြီအလူဆိုတာခုချက်ချင်းနဲ့အကျိုးပေးတယ်ခဏနေလဲအကျိုးပေးတယ်နောင်ဘဝလည်းအကျိုးပေးတယ်မပြောခဲ့ဘူးလားပြောခဲ့လားပြောခဲ့တဲ့အရေးကြီးတာကတန်တန်ရှင်းရှင်းရိုးရိုးသေးသေးလှူလိုက်ရင်အဲ့ဒီအချိန်မှာကုသိုလ်ဖြစ်နေစိတ်ကြည်လင်တဲ့ကုသိုလ်လေးဖြစ်နေစိတ်နောက်နေညစ်နေတာတွေအကုန်ပဲကုန်နေတဲ့အဲ့ဒါကိုတပ်ပုရိသဒါနလို့ခေါ်ပါသည်ဘယ်နှမျိုးရှိသွားနှမျိုးရှိသွားပြီတန်ဓာယဒါနံဒီတိတကိသံဒါနံဒီတိတရားတရားနဲ့လှူသည်ရိုးရိုးသေးသေးလူသည်အကျိုးပေးတာချင်းကတော့ကျွင်ဝတာချမ်းသာတာပေါ်များတာတူတယ်နော်နောက်ကသူ့အပိုင်းသူ့အပိုင်းနဲ့တဏှာကရိုးစင်းအင်ကပြည့်စုံတယ်တကိစ္စရိုးသေးတာကကိုကိုပြန်ပြီးတော့ရိုးသေးပြီးခံရတယ်စကားနားထောင်တဲ့အကုန်လုံးပေါ်နေတကိစ္စဒါနံဒေတိမတ္တယဒါနံဒေတိတကိစ္စဒါနံဒေတိကာလီနဒါနံဒေတိကန္နိနအချင်းကာနာလျော်စွာဒါနံအလူကိုဒေတိလူဤအချင်းကာနာနဲ့လျော်စွာလူရတယ်လေကြားဘူးမှာပေါ့ရှေးဆရာတမပြောနေတာကာလန္ဒေသံဒီဒါတရားတော်လေသူတို့သိသားအဲ့ဒီကာလန္ဒေသံအခန္တနံဆိုတာဝီနီတော်တွေကပါဠိဂါထာတော်ကြီးအဲ့ဒီကစံသုတ်တန်နဲ့မဟုတ်ဘူးဝီနီအဆုံးဖြတ်မှာကာလအချင်းခါကိုလည်းကြည်ရတယ်ဒေသနေရာကိုလည်းကြည်ရတယ်အခန္တံဘိုးကိုလည်းကြည်ရတယ်ဒနပစ္စည်းကိုလည်းကြည့်ရတယ်အဲ့ဒီပုံမှာကြည့်ပြီးတော့ဝီနီဆုံးဖြတ်ရတဲ့ဟာဒါပေမဲ့သူတို့သုံးနေကြတာကတခြားအထိပ္ပယ်နဲ့သုံးနေတာပါကာလေနဒါနံဒေတိအချိန်ကာလအားလျော်စွာဒါနံအလူကိုဒေတိလူဤဝါစုသင်္ကန်းချိန်ဆိုရင်ဘာလူတာလဲဝါစုသင်္ကန်းလူတာကထိန်သင်္ကန်းအချိန်ဆိုရင်ကထိန်သင်္ကန်းလူတာကထိန်ငိန်သွားပြီးတော့အရှင်ဘုရားတပည့်တော်ဝါစုသင်္ကန်းလူပါတယ်လို့ဘယ်ပြောလို့ဖြစ်ဟုတ်တယ်မလားဩဆောင်းတွင်းနေတန်ဃာတော်ဒီအတွက်ဆိုဆောင်းတွင်းနေတန်ဃာတော်ဒီအတွက်ဆိုရင်ဆောင်းတွင်းဆိုရင်ခြုံနေနေပါလေလှူတာပေါ့
နွေဒီပါနေဆိုရင်တန်ခါးလေးအသုံးဆောင်ဟိုမှာထိုင်ခင်းလေးတို့ဟောကိုဗန်လေးတို့ဒါမှမဟုတ်ရင်တင်ပြူပြာလေးတို့ဘာလို့လူပေါ့နွေဆိုရင်အခုလူပြီလေးဆောင်းတွင်းကြမှာတင်ပြူလူပဲဟောနွေကြမှာခြုံတဲ့လူတွေကာလဒါနလားအကာလဒါနလားကာလဒါနလူလိုက်စမ်းမှာအခါအန်းလျော်စွာအချိန်ကိုကြည့်ပြီးတော့လူလိုက်စမ်းမှာအချိန်အန်းလျော်စွာလူတဲ့ပုဂ္ဂိုလ်သည်ယတယတတတဒါနတံဝိပါကောဟောတိအတ္တောမဟာတနောမဟာဘောကောကျွယ်ဝသည်ချမ်းသာသည်ပေါ်များသည်ဓာတင်မကသည်အချိန်ကာလအလျော်စွာအံ့ဩလောက်အောင်သည့်များစွာအကျိုးပေးသည်ကာလဒါနလူတဲ့ပုဂ္ဂိုလ်ကြတော့အချိန်အားလျော်စွာလူတတ်ရင်အချိန်အားလျော်စွာအကျိုးပေးတယ်အချိန်အားလျော်စွာမကြည့်ဘဲနဲ့ကိုတူချင်းလို့ရမ်းလူတဲ့ပုဂ္ဂိုလ်ကြတော့အကျိုးပေးတာလည်းကိုလိုကလည်းအကျိုးပေးတာနှွေးချမ်းမှာအနှွေးတယ်ရတာမျိုးပေါ့ကိုလိုချင်တာကဆောင်းထဲမတိုင်ခင်ကတည်းကတည်င်းချွတ်တို့တစောင်းမုံတို့လိုချင်တာပေါ့ရတော့ဘယ်ကြမှာသွားရတော့ကဆုံနေရောစိုးစိတ်ခုံမအနှွေးတွေရတာမျိုးအချိန်ကာလအလျော်ဆိုမရဘူးသူတို့ကဒီလောက်ပြောရင်တော့မဖြုံပါဘူးဒီလောက်ပြောရင်တော့မဖြုံပါဘူးအချိန်ကာလနဲ့ပတ်သက်ပြီးတော့ကာလဒါနလူရင်အကျိုးကောင်းပေးတယ်ကာလဒါနမဟုတ်ဘဲနဲ့လူရင်အကာလဒါနကအကျိုးဆိုးပေးတယ်ချမ်းသာတာတော့ချမ်းသာတာပဲအနွေးတယ်တို့ဘာလို့ပြောသူတို့ကဖြုံမှာမဟုတ်ပါဘူးကိုကြိုက်တဲ့အင်ကြီးပုံစံလေးတွေးလို့လေမင်္ဂလာဆောင်ရှိလို့အလူပဲရှိလို့အရေးတကြီးဝိုးရမယ်ဆိုပြီးတော့လေချုပ်ဆိုင်မှာအတ်ထားလိုက်စိုက်ဆိုင်မှာအတ်ထားလိုက်ပြီအခုက ready made ကြီးပဲကိုကြတာလည်းမသိပါဘူးစိုက်ချုပ်ဆိုင်မှာအတ်ထားလိုက်ပြီတဲ့ဟိုကမင်္ဂလာဆောင်ကလည်းသွားမယ်အလူကလည်းသွားမယ်မဖြစ်တော့ဘူးအဲ့တော့ကိုကသွားပြောရင်ရပါတယ်မိပါတယ်တစ်ခေါက်သွားပြောရပါတယ်မိပါတယ်အစပြန်ပေးဆိုလည်းတောင်းမရတော့ဟုတ်လားအဲ့ဒါအချိန်ကာလအလျော်စွာလူခဲ့လို့လားအချိန်မတော်လူခဲ့လို့လားဟုတ်တယ်အချိန်မတော်လူခဲ့လို့တချို့ကဖြောရည်တွေမနဲ့လာလူနေတယ်ကဲဖြောရည်ဆိုတာဘယ်ကြမှာဖုံးဝမှာလဲသူတို့ဟာအကက်ခံပြီးညနေစောင့်ဖုံးဝမှာကြာနေတာပဲတချို့ကျန်တော့လဲအသီးအနံနေမုံနေပါလေဆိုရင်ညနေပိုင်းကိုဘာလုပ်လဲလာလူတယ်ဖုံးကြီးအကက်ခံလို့မှမရတာဟုတ်လားဟုတ်တန်ကအနေနဲ့အများအကခံထားနေအဲ့ဒီနေ့ကဘလို့မှမအဆက်တော့ဘူးလေစွန့်ကိုပြန်စားလို့မရဘူးကိုပြန်ဖုံးလို့မရဘူးအဲ့ဒါတချို့ကနားမလဲတော့လာကန့်ရင်လည်းယူမကြိုက်တာလာကန့်ရင်လည်းယူမကြိုက်တာဖြစ်နေတယ်ဆိုပါတော့ဦးဇင်းတို့ကလူတယ်ဆိုပါတော့ဘစ်ကူဘူးလူတယ်ဆိုပါတော့အဲမနေ့ပိုင်းတူလိုက်လို့ရှိရင်အဲ့ဒီမနေ့ပိုင်းအကုန်လုံးစားအဆက်သေးတယ်ဟောနေ့လေတူတယ်ဆိုရင်နေ့လေအကခံထားရင်မရတော့ဘူးတကယ်လို့ကိုကစိတ်ကနေပြီးတော့တန်ဃာကြီးအတွက်အကခံထားလိုက်ပါမယ်ဆိုတန်ဃာကြီးအတွက်အကခံထားအဲ့ဒါကိုစားလို့မရတော့ဘူးတခြားတန်ဃာကြီးစားလို့ရတယ်ဝီနီးကအများကြီးပဲတအားနဲ့အရေးကြီးတာအချိန်ကာလအားမလျော်ဘဲနဲ့လူရင်နဲ့အဲ့ဒီဟာဒီတပ္ပုရိသဒါနမဖြစ်တော့ဘဲနဲ့အတ္တပ္ပုရိသဒါနဖြစ်သွားတယ်ကိုလိုချင်တဲ့အချိန်အင်းကြီးအထာတာမရတယ်လို့ပြောစိတ်ဆင်းရတယ်ဖြစ်ချင်လားအဲ့လိုမျိုးမဖြစ်ချင်းအချိန်ကာလအားလျော်စွာလူရတဲ့ဘယ်ပစ္စည်းကဘယ်အချိန်တူသင့်နေဘယ်ဝတ်ထည်ကဘယ်အချိန်တူသင့်နေဘယ်သင်္ကန်းကဘယ်အချိန်တူသင့်နေအဲ့ဒါတွေကိုနားလည်ထားမှရတာတတ္တယဒါနံဒိဋ္ဌိတကိစ္ဆံဒါနံဒိဋ္ဌိကာလိနဒါနံဒိဋ္ဌိကာလိနအချိန်ကာလအားလျော်စွာပေးလူခဲ့သည်ရှိသောဒါနံတ္တဝပေးလူခဲ့တဲ့အတွက်ကြောင့်ယထယထတတ္တဒါနတဝိဘံကောဟောတိအတ္တမဟတ္တနောမဟာဘောဂောချွေဝတဲ့ချမ်းသာတဲ့ပေါများတဲ့ဓာတိကအလူတိုင်းအကျိုးပေးပါသည်နောက်တစ်မျိုးအကျိုးပေးတာကကာလဂတ္တပစုရာဟောတိကုလူခြင်းနဲ့အချိန်မှအချိန်အားလျော်စွာရလိုက်တဲ့ပစ္စည်းဥစ္စာတွေကပေါ်ပြောမနေနဲ့တော့တဲ့အချိန်အားလျော်စွာပြန်အကျိုးပေးတယ်တဲ့ဘလို့အကျိုးပေးတယ်တဲ့အကျိုးပေးကောင်းပါလေအကျိုးပေးကောင်းတယ်ဆိုတာအကြောင်းကံဒါနကောင်းငယ်လို့တဲ့အဲ့ဒါကိုတပ္ပုရိသဒါနလို့ခေါ်တယ်။ဘာဒါနလို့ခေါ်တာလဲ။တပ္ပုရိသဒါန၅မျိုးရှိပါတယ်။လူကြည့်ရင်သိပါတယ်တဲ့။ကိုကိုတိုင်းလူကြည့်ရင်လည်းပဲဒီအကျိုးတွေကိုခံစားခွင့်ရလာတဲ့အတွက်ကြောင့်ပေါ့လူကြည့်ရင်သိတယ်လို့ပြောတယ်။ဒါမှမဟုတ်လို့ရှိရင်လည်းကိုအကြောင်းကိုကြည့်ရင်လည်းငါဘယ်လိုလူခဲ့တယ်ဆိုတာမသိဘူးလားသိလား။သိတယ်။ဩတော်တော်ငါသရတရားမရှိနဲ့လူခဲ့လို့ရုပ်ဆင်းငါဒီလိုကြီးဖြစ်နေရတယ်။တော်တော်ငါမယိုးမသေးမတန့်မရှင်းလူခဲ့လို့ကိုပြောစကားဘယ်သူမှနားမထောင်ဘူးတော်တော်ကိုပဲအချိန်ကာလမကြည့်ပဲနဲ့ကိုလူချင်းတိုင်းရမ်းလူခဲ့လို့ငါအကျိုးပေးတော့လေအချိန်ကာလတွေကပြောင်းကပြန်အကျိုးပေးနေတယ်လို့ကိုမသိဘူးလားသိတာ
လူကြည့်သိပါတယ်ဆိုသိတာလူကြည့်သိပါတယ်ဆိုရင်ကိုယ်အလူကိုကြည့်ရင်လည်းအကျိုးပေးတာကြည့်ရင်လည်းအလူကိုမသိနိုင်ဘူးလားသိနိုင်လားသိနိုင်နေတဲ့အဲ့ဒါအရေးကြီးတယ်ဒါကျေးဇူးတော်ရှင်ဓမ္မဒုဒ္ဒဆရာတော်ဘုရားကြီးအမြဲဟောနေကြအရေးကြီးလွန်းလို့ဗျာလူတာနဲ့ပတ်သက်ပြီးတော့တတ္တယဒါနံဒေတိတကိစံဒါနံဒေတိကာလိနံဒါနံဒေတိအနုဂဟိတစိတ်တော်ဒါနံဒေတိအနုဂဟိတစိတ်တော်ဒါနံဒေတိစိတ်ကလေးကိုလွတ်လွတ်ကြီးကိုစွန့်လူပါသည်မကမ်းမညိပဲနဲ့စွန့်လူပါသည်ဒါကြတော့နားလေခြင်းမှာနားလေမှာလွတ်လွတ်စွန့်လွန်ခဲ့လွတ်လွတ်စွန့်လွန်ခဲ့ဆိုတာသိလားမသိဘူးတချို့ကျောင်းအလူပွဲတွေကျောင်းတွေရည်သက်ချရင်လေဝိဟာရဒါနကျောင်းလွတ်ပူဇော်ပွဲကျောင်းလူတန်းပွဲကိုမဟုတ်ဘူးဘလို့ရေးလိုက်လဲကျောင်းလွတ်ပူဇော်ပွဲလွတ်လွတ်ကြီးကိုလွတ်ပြီးတော့ဟောတဲ့သာသနာနဲ့ပဲဆိုင်တော့တယ်တချို့ကျောင်းလူတာတွေရှိတယ်လေတချို့ကျောင်းလူတာတွေရှိတယ်ဟောဒီကျောင်းသည်သာသနာနဲ့ပဲဆိုင်တယ်ဘုရားအမှုရှိတဲ့သံဃာတော်အရှင်မြတ်တွေအတွက်သာသနာတော်မှာရှင်နေယဟန်တွေအတွက်ကျောင်းတိုက်အတွက်လူရသုံးဖို့လူပါတယ်လို့စိတ်သေးကဘလို့ဖြစ်သွားတာလဲလွတ်လွတ်ကိုလူတာဘလို့လူတာလဲလွတ်လွတ်ကိုလူတာတဲ့တချို့ကြတော့အဲ့လိုမဟုတ်ဘူးကိုကျောင်းလူပြီးရင်လေဟမ်ဘယ်ကူတော်ကြီးတင်ထမ်းမှလည်းမသိဘူးကျောင်းနေဘုန်းကြီးတက်လျှောက်လာအရှင်ဖေရအဲ့ဒီဥစဉ်တော့မတင်နဲ့အဲ့ဒီဥစဉ်တပည့်တော်ကြောင်းမှမထားစေခြင်းဘူးကဲအဲ့ဒါလွတ်လွတ်လားမလွတ်လွတ်လားဟုတ်ကဲ့လားဘောဘတဏ္ဏမတွက်နဲ့တော့ကြောင်းလူတိုင်းကြောင်းလူတိုင်းနိဗ္ဗာန်ရောက်တယ်လို့မတွက်နဲ့အဲ့ဒီဟာမျိုးမလူတတ်လို့အတ္တပရိသဒါနဖြစ်ရင်ဘယ်တော့ကြောက်เสียကောင်းလဲတွက်ကြည့်အရှင်ဖေရအဲ့ဒီကိုရင်ဖေရဆော့တယ်ဖေရဒီကြောင်းကိုမတင်ထားနဲ့ကိုနဲ့ဆိုင်သေးလားဥစဉ်နာဆိုင်တော့ပြောလိုက်မှကိုတိုင်းသင်္ကန်းဝုတ်ပြီးတော့အဲ့ဒီမှာကြောင်းနဲ့ဖုန်ကြီးတက်လုပ်လိုက်တော့လို့အိုသူတော်ကောင်းကိုနားလည်စေခြင်းမသည်သဘောပေါက်စေခြင်းမသည်ကိုလူတဲ့အလူဟာလွတ်လွတ်ဖြစ်အောင်လူဘာဖြစ်အောင်လူရမှာလဲသဘောပေါက်တာခုပြောတာကျောင်းလူရင်ဘယ်တန်ကားနေနေပြေးနေလိုက်ပေါ့ဟုတ်လားဘယ်ဖုန်ကြီးတော့မကြိုက်ဘူးဘယ်ကိုရင်တော့မကြိုက်ဘူးဘယ်ဦးစင်းတော့မကြိုက်ဘူးတပည့်တော်ကျောင်းပေါ်နင်းရဲ့နင်းကြည့်ဓာတ်ထမ်းဆောင်မှာကပြောတဲ့လူရှိသေးတယ်လွတ်လွတ်လားမလွတ်လွတ်လားကိုတိတော့ရောဒီကြောင်းကကိုပါမှာလား။အိုသူတော်ကောင်းတို့ဘာအတွက်ကြောင်းမှအကုသို့ကိုကိုကိုအဖြစ်မခံပါနဲ့။ကိုကြိုက်တဲ့သူတင်မာလား၊သင့်တဲ့သူဖြစ်မာလား။သင့်တဲ့သူဖြစ်မှာပဲ။ဥစဉ်တော့ဒီကြောင်းလေးပဲကိုမရှိရှိတဲ့သူနေတာ။အခုလည်းပဲကိုမရှိပါဘူး။ကားတစ်စီးနဲ့ရှောက်သွားခိုးမှဟိုရန်ကုန်ထဲမှာသွားတက်ကတူမှာနေနေတာပဲ။ကြောင်းကတန်ခါတွေသူဟာသူအုပ်ချုပ်သူဟာသူနေတဲ့သူဟာသူထိုင်ကြ။ဥစဉ်တော့ယေရှုတော်ရှင်ဓမ္မဒုဒ္ဒဆရာတော်ဘုရားကြီးဆိုရင်တခါတယောက်ကမေးတယ်ကိုတိုင်ကြားဘူးပါလေ။အဲ့ဒီတကားကဆရာတော်ဘုရားကြီးနဲ့ကွဲနေတာကြာပြီတောင်စုံးမှာသတင်းသုံးမှန်းနဲ့မသိဘူးပေါ့လေအဲ့ဒီဆရာတော်ကအဲ့ဒီတကားကြီးကဆရာတော်တွေ့တော့လက်အုပ်ချီပြီးကားနာလျှောက်ဦးဇင်းတော်ကဘေးနာကဆရာတော်အခုဆရာတော်ဘယ်မှာကြောင်းထိုင်နေလဲအဲ့တော့ဆရာတော်ကပြောလိုက်တယ်ကားပေါ်ထိုင်နေတာဘယ်ပေါ်ထိုင်နေတာဒါပဲလေဆရာတော်တန်ခါတော်တွေနေကြတဲ့ဆရာတော်တန်ခါတော်တွေကလည်းပဲဒီကြောင်းကိုစွဲရမှလားလွတ်ရမှလားလူတဲ့တက္ကံတက္ကမလေးကရောဆွဲရမှလားလွတ်ရမှလားအခုဘလို့ဖြစ်နေကြကောင်းတယ်ကောင်းတယ်အဲ့တော့ဘုန်းကြီးကလည်းကြောင်းဆွဲတက္ကံကလည်းကြောင်းဆွဲပိဋ္ဌာဖြစ်တော့လေပိဋ္ဌာဘုန်းကြီးနဲ့ပိဋ္ဌာတက္ကံနဲ့ဖြစ်ရောပေါ့ပုဗ္ဗတဏံမထွက်နဲ့တော့လူပြီးရင်ကိုယ့်အလူကိုစိတ်မထားတတ်လို့ကိုယ့်အလူကိုအသိဉာဏ်နဲ့သွားလို့ကိုယ့်အလူကိုနှလုံးမသွင်းတတ်လို့အလူဟာသူတော်ကောင်းအလူမဖြစ်ဘဲနဲ့မသူတော်အလူဖြစ်သွားတယ်ဒီဘုန်းကြီးဟုတ်လားအဲ့လိုဆိုတော့ကြောင်းမလွတ်ဖဲကြောင်းကိုလွတ်လွတ်မလူတဲ့လူတဲ့ဆိုင်ရင်တော့ကြောင်းကိုမလူဘူးတဲ့သူကနည်းနည်းပါဖြစ်တယ်။ဘာလို့တော်ရမှာတော့အုံးမဲအုံးမဲဘာလို့တော်ရမှာကြောင်းမလူဘူးလို့ကြောင်းလွတ်တယ်လို့ပြောပြန်တော့ဆုံးကန့်ရင်အရှင်ဖျားဒီရင်လေးဖုံးမှာဖျားလွတ်လွတ်လားမလွတ်တလွတ်လားဖုံကြီးမနိုင်ရင်မကြည်နဲ့ဘူးဒီရက်ထက်လာတဲ့အရှင်ဘုရားတဲ့အဖျားကလည်းရှည်လာပြီတဲ့အရှင်ဘုရားကျမ်းမရေကောင်းအောင်ဂယုစိုက်ပါဟုတ်တယ်သုံးပတ်ရှိပြီဆံပြုံးနဲ့ညားနေတာကနေ့ပဲဆုံးစားစားတာဟာရှင်ဘုရားကျမ်းမရေဂယုစိုက်ပါတဲ့ပြောတော့တယ်ကျမ်းမရေဂယုစိုက်ပါလာပို့တယ်လေအာဟူဟာကတမျိုးဒီဟာကတမျိုးဟူဟာကတမျိုးဒီဟာတမျိုးမစားပြန်ရင်လေလွတ်လွတ်လူရန်လားမလွတ်ဖဲလူရန်လားဖွကြည့်နော်ဆုံးချိန်မပို့တာနဲ့ပို့တာနဲ့ပြန်ကြည့်ဆုံးချိန်ပို့ပြီးတော့လေကိုချိုက်ကိုချိုက်လေးဆွဲစားရင်စိတ်ထဲကဘယ်နဲ့နေ
သဘောကိုကြားလို့ကိုကိုကျိုင်ကဟင်းမလျော့ဘူးဆိုရင်ဟမ်ကြောင်းမလွတ်တာရဲ့ထမင်းကြိုက်မလွတ်တာရဲ့ဘယ်ဟာကပိတ်တာဖြစ်မလဲနှစ်ခုလုံးဖြစ်မှာကြောင်းမလွတ်တာကမှကြောင်းကြီးနဲ့ကတ်နေလို့ရတဲ့ပိတ်တာထမင်းကြိုက်မလွတ်တာကြတော့ထမင်းနဲ့ဟင်းတွေထဲလိုက်ဆေးလိုက်ကိုဘာပါသွားလိုက်ပိတ်တာရေဆေးခံနေရမှာဘဝတဏ္ဍမတွဲနဲ့တော့အလူအလူနဲ့လူတတ်တဲ့ဟာတော်တော်ရှားတယ်အလူကြည့်လူကြည့်သိပါလိမ့်မယ်ကို့အလူလူခဲ့တာတွေပြန်ကြည့်လိုက်စမ်းမကို့အခုလူနေတာတွေပြန်ကြည့်လိုက်စမ်းမတရားတရားရှိတို့ကိုလူပါတယ်ဘလောက်ကောင်းအချင်းကန်လာအန်လျောစွာရိုးရိုးသေးသေးလူပါတယ်ဘလောက်ကောင်းအချင်းကန်လာအန်လျောစွာလူပါတယ်ဘလောက်ကောင်းကိုယ်လူသားတွေကိုကိုပြန်ကြည့်အော်တဲကောင်းမှန်လားတဲကောင်းမှန်လားလို့အဲ့လိုဖြစ်သည်အနုဂဟိတစိတ်တော်လွတ်လွတ်ကြီးကိုမကန့်ညိပဲနဲ့လူပါသည်ဘာမှခေါင်းနဲ့ထဲเสียမလို့ဘူးဟုတ်လားဟာရှင်ဖျက်တပြည့်တို့တိမ်လူထားတာကဘယ်လောက်ရှိပြီရှင်ဖျက်မပြီးသေးဘူးလားလို့လာမေးကြည့်ပါလားအဲ့ဒီလူအပေကြမှာသူစီစဉ်တဲ့ပုဂ္ဂိုလ်ကသူ့အခြေအနေနဲ့သူ့အစီအစဉ်နဲ့သူ့ခနဲ့သူ့လုံနေတာကိုကမလွတ်ဘူးမလွတ်ဘူးဆိုရင်အပေဆိုတာက၄ပုံရှိတယ်လေငရဲ့တိရစ္ဆာန်ပိတ်တာအတုရကေကိုယ်လူတာမပြတ်ရင်လူကိုမလူနေဘူး။ဦးဇင်းတို့ကမာနကြီးတာမဟုတ်ဘူး။ဘုရားရှင်ကိုတော်မြတ်ကြီးရဲ့စကားကိုနားထောင်တာဘသူစီမလက်တရားပြည့်အောင်အလူမခံဘူး။ကိုယ်တရားနဲ့ကိုလူကိုကိုရိုးရိုးသေးသေးလူကိုကိုအချိန်အားလျော်စွာလူတဲ့လူရင်လဲဒီမှလူရင်တော့လွတ်လွတ်လူမလွတ်ရင်တော့မလူနဲ့။ဟုတ်လား။မလွတ်ရင်တော့မလူနဲ့အစကတည်းကပြောထားတယ်ဘုန်းကြီးကိုအနာကတ်ချင်လို့တော့မလူနဲ့သူတို့ပိတ်တာဖြစ်ရင်ဘုန်းကြီးနာတဝဲလဲလဲဆိုဘုန်းကြီးနဲ့ညာအဲ့ရမှာမဟုတ်ဘူး။လူတာမလူတာထက်လူရင်တော့ဘလို့လူရမှာလဲဟုတ်ကဲ့လားအခုကိုလူပြတာလေးတွေလွတ်လွတ်လူတာလားစာတန်းထိုးကျင်နေတာလားဟမ်ဟမ်အမလီအမလီစာတန်းမထိုးဘူးရေမဟုတ်ပါဘူးထိုးတဲ့ရင်ထိုးမှာပါဒီမှာဟိုအများကလည်းဝိုင်းပြီးတော့အကြံဉာဏ်ပေးနေလို့ဒီเจ้าရဲ့သမိုင်းဘယ်တော့ကစတည်တယ်ဘာညာပေါ့လေအဲ့လိုစာတန်းကြီးတွေလည်းထိုးရအောင်မှာပါတို့ယောဂီဆောင်ဆောက်တယ်ဆိုရင်လည်းတို့ယောဂီဆောင်သူလူတဲ့အလူရှင်လေးကတော့ဒါထိုးပြီးမှာပေါ့လေဒါသူဟာသူတွေကတော့အဲ့လိုထိုးတင်တာကတော့ထိုးမှာပေါ့သို့ပါတော့လေလွန်လွန်ကဲကဲမစွဲဖို့အရေးကြီးတာလူရင်တော့လွတ်လွတ်လူဘေးကိုရင်မဲနေနေကြောင်းကဆရာတော်တန်ခါတော်တွေကတင့်တာစီမံလိမ့်မည်ဟုတ်တယ်မို့လားကိုလူခဲ့တဲ့ကြောင်းဆိုပြီးတော့ကိုတင်ရင်လည်းလူတင်လို့ရမလားကိုတင်ရင်လည်းလူတင်ရင်တော့ကိုတခါကြီးသာခေါ်တင်လိုက်တော့သင်္ကန်းကုတ်ပေးထားလိုက်ပေါ့ကြောင်းစွဲတာရဲ့ဆုံးညိုင်စွဲတာရဲ့ဘယ်ဟာဆိုးဟုတ်လားရှင်ဖြတ်ဒီသင်္ကန်းလေးဝတ်ပေးပါအောင်လေဟုတ်လားရှင်ဖြတ်ဒီသင်္ကန်းလေးပါလေဩအေးဟုတ်တယ်လူနိုင်ရင်ပြီးရောပေါ့လွတ်လို့အခုကလွတ်လွတ်လူတာလားမလွတ်တလွတ်လူတာလားကောင်းတယ်ကောင်းတယ်တက္ကိသံဌာနံဒိဋ္ဌိတတယဌာနံဒိဋ္ဌိတက္ကိသံဌာနံဒိဋ္ဌိကာလီနဌာနံဒိဋ္ဌိအနုဂဟိတောဌာနံဒိဋ္ဌိလွတ်လွတ်လူတဲ့ပုဂ္ဂိုလ်ရဲ့မလွတ်ကျွတ်လူတဲ့ပုဂ္ဂိုလ်ရဲ့နှမျိုးရှိသည်သူ့အကျိုးပေးမပြောရဘူးမလွတ်တလွတ်လူတဲ့ပုဂ္ဂိုလ်ဟာတဲ့မလွတ်တလွတ်အရင်ပြောမှကောင်းမှဒါမှအတိပဲပေါ့မလွတ်တလွတ်လူတဲ့ပုဂ္ဂိုလ်ဟာလူတဲ့အတွက်ကြောင့်မို့ကျွယ်ဝမယ်ချမ်းသာမယ်ပေါများမယ်မလွတ်တလွတ်လူတဲ့အတွက်ကြောင့်ဘာအကျိုးပေးလဲဆိုရင်ကောင်းတာစားစရာတွေကောင်းတာကြုံရင်စားခြင်းစိတ်မရှိလွတ်လွတ်မလူခဲ့တဲ့အတွက်ကြောင့်မို့ကောင်းလွတ်လွတ်မလူခဲ့တဲ့အတွက်ကြောင့်မို့ကောင်းတာစားစရာတွေ့ရင်လွန်လေပြအကောင်းနဲ့မတန်ဘူးဘာနဲ့မတန်ဘူးလဲလူကမှပိန်အားမရှိပါဘူးဆိုရင်လေငါကြီးကြောက်လေးမီးကင်ပေးစမ်းအဲ့ဒါနဲ့မှခရင်လိုက်လို့လေရှိပါလိမ့်မယ်အားဟုတ်လားစားဖို့ကြက်ပေါင်းလို့ဘာတို့ညာတို့ဘဲပေါင်းလို့ဘာအားရှိတဲ့ဟာတွေစားဖို့အခုပါလေငကြီးကြောက်ငါတော့ငါရိုးရိုးငါအဆုံမဟုတ်ပါလေငကြီးချောင်းငကြီးချောင်းကြက်ကင်ထားသေးတယ်ကြက်ကင်ရောကမီးရဖုတ်သေးတယ်ဆီရလည်းမပါဘူးလေဟုတ်လားအဲ့ဒါဘလို့လူခဲ့လို့ဘလို့လဲငကြီးချောင်းကြိုက်လာကောင်းကောင်းမွန်မွန်အားရှိတဲ့အာဟာရတွေကိုစားလိုက်စမ်းမှကောင်းကောင်းမွန်မွန်အစာအသောက်တွေကိုစားတောင်းလိုက်စမ်းမှကောင်းကောင်းမွန်မွန်အဝတ်အစားတွေကိုဝတ်စားနိုင်နေဆိုတာသည်စောစောကလွတ်လွတ်ကျွတ်ကျွတ်လူခဲလို့တဲ့လွတ်လွတ်ကျွတ်ကျွတ်လူခဲတဲ့ပုံကူများချမ်းသာတွေကြွယ်ဝတဲ့ပေါများတဲ့ကိုနေခြင်းနဲ့တိုက်နဲ့နေပြစ်တဲ့ကိုစားခြင်းနာတဲ့စားပြစ်တဲ့ကိုစည်းခြင်းနဲ့ကစည်းပြစ်တဲ့ကောင်းတဲ့မှန်သမျှအကုန်တန်နေဘလို့လူခဲလို့ခဏရစပြီးတော့မပြောတာပဲအမလေး
ဘယ်နှမျိုးရှိသွားလဲ၄မျိုးရှိသွားပြီတရားကြီးညိုယုံကြည်လို့လူတာရိုးရိုးသေးသေးလူတာအချိန်ကာလအလျော်စွာလူတာလွတ်လွတ်ကျွတ်ကျွတ်လူတာအတ္တနင်းစပရင်စအနုပါဒာယအနုဟိစဒါနံဒိဋ္ဌိကိုယ်ကိုယ်လည်းမထိခိုက်သူများကိုယ်လည်းမထိခိုက်ဘဲနဲ့လူပါသည်ဤအကုန်မတွေဟိုမှာဘလောက်တောင်လူတာတဲ့အုံးမလေးငါလည်းလူအောင်မှာပဲကိုယ့်ကိုယ်တရားရှိလို့လူတာလားသူများလူတယ်ဆိုလို့အနိုင်လိုက်လူတာလားအဲ့ဒါကိုပြောတယ်အဲ့ဒါကိုပြောတယ်တချို့ကအလူပြိုင်နေကြတာလေဟိုကတိုက်တလုံးဆောက်ဒီကတိုက်တလုံးဆောက်ဟိုကကားတစ်စီးလူဒီကကားတစ်စီးလူဟိုကသင်္ကန်းတစ်စုံလူကိုယ်ကဒီကသင်္ကန်းတစ်စုံလူအမလေးငါသင်္ကန်းကဘာလူတဲ့အခါမှာကိုယ့်ကိုယ်ကိုယ်လည်းအထီးကိုက်ခံသူများကိုယ်လည်းထိကိုက်ပြီးတော့လူတဲ့အလူတွေရှိပါသည်အဲ့ဒါအတ္တပုရိသဒါနာတဲ့အဲ့ဒီအလူမျိုးကမကောင်းမှုတဲ့ကိုယ့်ကိုယ်ကိုယ်လည်းမထိကိုက်ကိုယ်စိတ်ဆင်းရဲမခံတဲ့တရားနဲ့လူစောစောကလူတပ်ပုရိသဒါနာ၄မျိုးနဲ့သာလူငယ်စမ်းမှာကိုယ်လူပြီးရင်စိတ်ဆင်းရဲเสียမလူတော့ဘူးကိုယ့်ကိုယ်ကိုယ်ထိကိုက်တယ်ကိုယ့်ကိုယ်ကိုယ်ထိကိုက်တယ်ဆိုလူပြီးရင်မလူခြင်းနဲ့နေဖို့မနိုင်မဲနဲ့သွားလူပြီးတော့မှစိတ်ဆင်းရဲတာမျိုးပြောတာဟုတ်လားမနိုင်မဲနဲ့လူပြီးစိတ်ဆင်းရဲတာတွေမရှိဘူးလားရှိလားအဲ့လိုမျိုးဘယ်တော့မှမလူနဲ့ဦးစင်းတို့ဒီကြောင်းမှလည်းမနိုင်မဲနဲ့မလူနဲ့ဘသူကိုလူပန်လူလဲမတိုက်ဘူးတွုံမသူများတရံတရားပြည့်အောင်လဲအားနဲ့သွားအောင်လဲမပြောဘူးတဲ့မနိုင်မဲနဲ့လဲမလူနဲ့ကိုနိုင်တော့ကိုလူဥစဉ်တော့လူတဲ့ကိစ္စခေါင်းနဲ့ကိုမထည့်ဘူးလူချင်းလူမလူချင်းနေမာနာကြီးတာမဟုတ်ဘူးမာနာတော့နည်းနည်းတော့ကြီးတာပေါ့လေဖုန်ကြီးဆိုတော့သူများကြွေးတာစားတယ်နော်သူများဆောက်လူတဲ့ကြောင်းနေတယ်လေသူများပေးတဲ့သင်္ကန်းဝတ်တယ်လေဒီလိုပုံကမျိုးမှမာနာမကြီးဘူးသူကသွားကြီးမှာအလူနဲ့ပတ်သက်ပြီးတော့ဥစဉ်တော့ဒါဦးဇင်းတို့အာမခံရပါလေဆရာစင်ဆက်ဒီလိုပဲနေခဲ့ကြတာပါဆရာသမားတွေစီကအတုယူပြီးသားပါကိုယ်ကိုယ်လည်းမထိခိုက်သူများဘလောက်လူလို့ငါလူတယ်သူများဘာလူလို့ငါလူတယ်ဆိုပြီးသူများကိုလည်းမထိခိုက်အဲ့ဒါလို့မထိခိုက်ခဲနဲ့လူတဲ့အလူသည်တပ်ပုရိသဒါနလို့ခေါ်သည်အဲ့ဒီအလူသည်အတ္တမဟာတနောမဟာဘောဂောကျွယ်ဝသည်ချမ်းသာသည်ပေါများသည်ဒီအလူအကျိုးတွေကတော့ပြပါတင်ဒါတင်မကသူများကိုမထုတ်ခိုက်ပဲနဲ့လူတဲ့အလူလူခဲတဲ့အတွက်ကြောင့်ရေကြောင့်လည်းကိုပစ္စည်းတွေမပြည့်မီးကြောင့်လည်းကိုပစ္စည်းတွေမပြည့်ခိုးသားတဲ့များကြောင့်လည်းကိုပစ္စည်းတွေမပြည့်မင်းဆိုးရာသာတွေကြောင့်လည်းပဲမင်းဆိုးမီးညစ်တွေကြောင့်လည်းပဲကိုပစ္စည်းဥစ္စာတွေမပြည့်ရန်သူမျိုး၅ပါးဖြစ်စည်းနှောက်ရှက်မှုမှကင်းသည်လူတုံးကသူများကိုမထိခိုက်လို့ဟုတ်လားတဘောပေါက်လားမသိဘူးခုပြောတာနားထောင်ကောင်းအောင်ပြောနေတာမဟုတ်ဘူးလူတတ်အောင်ပြောပေးနေတာဒါပေမဲ့ကိုလူခဲ့တာလေကိုညံနဲ့ပြန်ကြည့်ကိုမသိဘူးလားသိလားလူကြည့်ရင်သိပါသည်အခုပြန်ပြီးတော့သူတော်ကောင်းဒါနသတ္ပုရိသဒါနသူတော်ကောင်းအလူတွေကိုလူကြည့်လိုက်စမ်းမှနက်ဖြန်တဲ့ဘက်မချအကျိုးပေးတွေပြောင်းသွားပါသည်ကောင်းတဲ့ကောင်းမြည်မလွယ်ဘူးနော်လူဖြစ်ဖို့ကဟုတ်လားကိုပစ္စည်းနဲ့ကိုလူလဲလူရသေးတယ်ကြည့်လေတရားမရှိဘဲနဲ့လူလိုက်ရရင်လည်းရုပ်ကဆိုးအောင်မယ်ဒီစီဥစ္စာတော့ချမ်းသာတော့ရုပ်ဆိုးဘာဘာတွက်ကြည့်ပေါ့ရိုးရိုးသေးသေးမဟုတ်ဘဲနဲ့လူလိုက်ပြန်ရင်လည်းပဲပစ္စည်းဥစ္စာသာချမ်းသာတယ်ကိုယ်စကားဘယ်သူမှနားမထောင်ဘလောက်စိတ်ညစ်စရာကောင်းအချိန်ကာလမသိမ့်တော်ဘဲနဲ့များလူမိရင်လေပစ္စည်းဥစ္စာသာချမ်းသာတယ်အကျိုးပြီးတော့တလွဲကြည့်ပဲအတ္တပရိသဌာနပြောပါလေလွတ်လွတ်မလူခဲ့တဲ့အတွက်ကြောင့်မို့တွက်ကြည့်သမ်းမအောင်ခိုင်းအကောင်းမြင်လည်းမစားခြင်းဘူးအကောင်းမြင်လည်းမဝတ်ခြင်းဘူးတဲ့ချမ်းသာတာချမ်းသာရလို့နှက်သေးလားတပ်ပုရိသဒါနမဟုတ်လို့ဒါနတော့လူခဲ့သည်အလူတွေကအကျိုးကျေးဇူးပေးပါသည်ကိုခံစားဖို့အကြောင်းမပါတော့အတ္တပုရိသဒါနကြီးလူဖြစ်နေလို့ထိခိုက်ပြီးတော့ဟိုလူထိခိုက်ဒီလူထိခိုက်ဟိုလူနဲ့ပြိုင်ဒီလူနဲ့ပြိုင်ဟိုလူအသာယူခြင်းဒီလူအသာယူခြင်းဟိုဟန်ရခြင်းလို့လူဒီဟန်ရခြင်းလို့လူမျော်ကိုပြီးတော့လူအဲ့တလိုမျိုးထိခိုက်ပြီးလူတဲ့အလူမျိုးသည်ရေကြောင့်၎င်းမီးကြောင့်၎င်းမင်းကြောင့်၎င်းခိုးသားသမားကြောင့်၎င်းအမွေခံဆိုးကြောင့်၎င်းရန်သူမျိုး၅ပါးကြောင့်ကိုယ်ပစ္စည်းတွေတာရှည်မတီးပျက်စီးခြင်းတို့ရောက်သည်အဲ့ဒါကိုအတ္တပုရိသဒါနလို့ခေါ်သည်အလူတွေပြန်ကြည့်လိုက်စမ်းမှကိုလူတာကိုလူတာပြန်ကြည့်ခဲ့သလိုကိုပတ်ဝန်းကျင်ကလူတွေလူနေတာကိုလည်းပြန်ကြည့်လို့မရဘူးလားရလားအလူကြည့်အလူကြည့်ဆိုတာကလူနေတဲ့အချိန်မှာသူ့စိတ်ကိုကိုမသိဘူးဒါပေမဲ့သူတို့အကျိုးပေးနေပုံကိုကြည့်ပြီးတော့သူဘလို့လူခဲ့လို့သူဘလို့လူခဲ့လို့ဆိုတာမသိနိုင်ဘူးလားသိနိုင်လားကိုအကျိုးပေးပုံကိုကြည့်ပြီးတော့လည်းကိုဘလို့လူခဲ့လို့ကိုမသိဘူးလားသိလား
။ဦးဇင်းတို့ကျေးဇူးလို့ရှင်ဓမ္မဒုတဆရာတော်ဘုရားကြီးကလူအများနားလည်အောင်အဲ့လိုတရားလေးတွေကစပြီးတော့ဟောတာပါတဲ့။တကယ်သတ္တပုရိဒါနလူသွားပြီဆိုရင်ကိုယ်တရားတရားအကောင်ပြီ။ရိုးရိုးသေးသေးလူတဲ့အတွက်စင်ကြဲတဲ့အတွက်ကြောင့်မို့ကိလေသာစင်ကြဲအောင်ဉာဏ်လည်းအာမကောင်ဘူးလားကောင်းလား။အချိန်ကာလကိုသတိရှိပြီးတော့လူရင်သတိလည်းအာမကောင်းဘူးလားကောင်းလားအာကောင်းတာပဲတဲ့လွတ်လွတ်ကြီးစိတ်ကလွတ်ပြီးတော့မစွဲပဲနဲ့လူတယ်ဆိုကြတဲ့ကတမာတိကုသိုလ်ကိုပဲအာယုံပြုတ်ပြီးလူရင်တမာတိအာမကောင်းဘူးလားအာကောင်းလားဘသူကမှဟိုလည်းမထိခိုက်ဒီလည်းမထိခိုက်ဖဲနဲ့နေနိုင်ပြီးတော့လူနိုင်တဲ့အလူသည်မဖြစ်သေးတဲ့အကုသိုလ်ကိုလည်းမဖြစ်အောင်ဖြစ်ပြီးသားအကုသိုလ်ကိုလည်းပယ်ပြောင်းအောင်မဖြစ်သေးတဲ့ကုသိုလ်လည်းဖြစ်အောင်ဖြစ်ပြီးသားကုသိုလ်လည်းစတဲ့တဖို့တိုးအောင်ဆိုတော့အဲ့ဒီအလူငါးမျိုးတပ်ပရိသဌာန၅မျိုးမှကြည့်ရင်တဒါဝရိယသတိတမာတိပညာသူတော်ကောင်းတတ်တယ်မပါဘူးလားပါဟာလားအဲ့ဒီ၅မျိုးနဲ့သာလူရင်နဲ့အဲ့ဒီ၅မျိုးသာလူရင်လောကီတုတ်တန်သဘောအရာကောင်းကျိုးချမ်းသာလေးအမျိုးစုံရတယ်လို့တတ္တဝရိယသတိတမာတိပညာဘုံ၅ပါးရှိတဲ့အတွက်ကြောင့်မို့ကိလေသာတွေအကုန်လုံးကိုနိုင်နေတဲ့အိန္ဒြေ၅ပါးရှိတဲ့အတွက်ကြောင့်မို့လဲကိလေသာတွေအကုန်လုံးနိုင်ပြီးတော့ကိုယ်စိတ်ကိုအစိုးရလွားပါလေတဲ့အဲ့ဒါလိုပုံကူမျိုးတွေဟာလူချမ်းသာနတ်ချမ်းသာမြမချမ်းသာတွေစံစားခံစားပြီးတော့နိဗ္ဗာန်တိုင်ထိမရောက်နိုင်ဘူးလားရောက်နိုင်လားလူကြည့်ရင်သိပါလိမ့်မယ်လေတန်ကြားမို့ဆရာတော်ဘုရားကြီးရဲ့ခုံကျေးဇူးကိုရည်မှန်းပြီးဆရာတော်ဘုရားကြီးဟောခဲ့ဘူးတဲ့တရားကိုဦးဇင်းတို့အများနားလည်အောင်ပြန်ပြီးတော့ဟောပြပါလေတဲ့တပ္ပုရိသဒါနနားလည်အဲ့ဒီနားလည်ပြီးတော့လူတဲ့အတွက်ကြောင့်မို့ဒါနသုတ်တန်သဘောအရာချမ်းသာလေးအမျိုးဆုံးစံစားခံစားအဘိဓမ္မာသဘောအရာပြောရင်တော့တဏ္ဍာဝရိယတတိတမာတိပညာဘုံ၅ပါးအားကောင်းရင်ကိလေသာစစ်တပ်ကိုနိုင်နိဗ္ဗာန်ရောက်ပြီတဲ့တဏ္ဍာဝရိယတတိတမာတိပညာအိန္ဒြေ၅ပါးအားကောင်းရင်ကိုယ်စိတ်ကိုနိုင်ပြီးတော့နိဗ္ဗာန်ကိုရောက်ပါလေတဲ့ဒါကြောင့်မို့လောကချမ်းသာမှန်သမျှကိုသူတော်ကောင်းဒါနသူတော်ကောင်းအလူကပေးတဲ့ချမ်းသာမှန်သမျှကိုပြည့်ပြည့်စုံစုံစံစားခံစားနိုင်ကြဂုံပြီးလည်ရင်တဏ္ဍာဝရိယတတိတမာတိပညာဉာဏ်ဤအားကောင်းပြီးတော့ကိလေသာတွေကိုနိုင်ကိုယ်စိတ်ကိုအစိုးရပိုင်ပြီးတော့နိဗ္ဗာန်တိုင်ထိရရောက်နိုင်တဲ့သူတော်ကောင်းတွေဖြစ်ကြပါစေကုန်တည်းကဲအလုံးမဲ့မိမိတို့ပြုထားတဲ့ကုသိုလ်ကောင်းမှုအစုစုတွေကိုမိမိတို့ကြီးမန်းထားတဲ့မိဟောင်းဖအောင်ဆရာသမားဟောင်းဆွေဟောင်းမျိုးဟိုဒီကြောင်းဆောင်တဲ့ဓမ္မယုံဆောင်တဲ့တကွာအာလုံးနတ်မြတ်နတ်ကောင်းနတ်အပေါင်းတွေကိုထပ်တူထပ်မြရစီလို့တဲ့စိတ်စည်ရနာနဲ့အာရပါရရေဆက်တောင်းချအမြပေးဝေကြပါကုန်စို့အရှင်မြတ်ဘုရားအရှင်မြတ်ဘုရားတပည့်တော်တို့သည်နိဗ္ဗာန်ကိုရည်မှန်း၍ယနေ့ယခုကျေးဇူးတော်ရှင်ဆရာသခင်ဓမ္မဒုတာဆရာတော်ဘုရားကြီးဤခုံကျေးဇူးတို့ကိုရည်မှန်း၍ဓမ္မဒါနတရားအလူအမတဒါနအမြိုင်နိဗ္ဗာန်အလူတရားပွဲကိုပေးလူကြပါကုန်၏ကျင်ပါကြပါကုန်၏အရှင်မြတ်ဖုရားဖုရားတပည့်တော်တို့သည်တရားအလူပွဲ၌တရဏဂုံသီလတို့ကိုသောတိပိလယင်မွန်မြတ်လှစွာသောလူဘွယ်ဝတ္ထုအစူးစူးတို့ကိုလူတန်းညပါကုန်၏သံသင်္ကန်းကြောင့်စေပစ္စည်းလေးပါတို့ကိုလူတန်းညပါကုန်၏နဝကမ္မဓမ္မပူဇာလူတန်းညပါကုန်၏အာယုံစွမ်းအလူနေစွမ်းအလူအဖျော်ရည်အလူ
လူတန်းရပါကုန်၏ဝိဟာရဒါနာသိမ်ချောင်းအလူလူတန်းရပါကုန်၏ဧပရိတ္တုအာကျွေးမွေးကြပါကုန်၏ဝေယဝစ္စံတို့ကိုလိုလီသည်မရှိအောင်ဆောင်ရွက်ကြပါကုန်၏တရားတော်မြတ်ကိုယိုတည်စွာနာကြားပြီးလျင်ချင်းချံကြိုးကုန်အာထုတ်ကြပါကုန်၏အရှင်မြတ်ဖျားဘုရားတပည့်တော်တို့ပြုခဲ့ရသောကုသိုလ်ကောင်းမှုအဆူစုတို့ဤအဖို့ဘာကကိုအသက်ထင်ရှားမထင်ရှားကုန်တော်မိဘနှစ်ပါးဆရာသမားမျိုးမိတ်ဆွေပရိသတ်တို့အား၎င်းအထူးအားဖြင့်ကျေးဇူးတော်ရှင်ဆရာသခင်ဓမ္မဒုတာဆရာတော်ကြီးအား၎င်းကိုဆောင်နံအိမ်ဆောင်နံကမာယုံဆောင်နံကျောင်းဆောင်နံပရဝုံဆောင်နံရက်ွယ်ဆောင်နံရွာဆောင်နံမြို့ဆောင်နံတောဆောင်နံတောင်ဆောင်နံဘုံမစုံရုပ်ခတ်စုံအာကာသဇောသကြာမင်းယမမင်းပြည့်ရှင်မင်းသာသနာတော်ဆောင်နံနတ်မြတ်နတ်ကောင်းနတ်အပေါင်းတို့နေမြင်အံ့မမြင်အံ့နိုင်ရသောပရိသတ်တို့အားဝမ်းမြောက်ဝမ်းသာအမြအမြအမြဟူ၍ပေးဝေင့ဘာကုန်၏အရှင်မြတ်ဖျားဖျားတပည့်တော်တို့အမြဝေသောခဏ၌သောအခေမိသောနမြနတ်ကောင်းနတ်အပေါင်းတို့နေမြင်အပ်မမြင်အပ်နရသောပရိသတ်တို့သည်ဝမ်းမြောက်ဝမ်းသာသာဓုသာဓုသာဓုဟူ၍ခေါ်ဆိုနိုင်ပြီလျင်ထတ်တူထမ်းများအကျိုးရပြီလျင်ကိုယ်စိတ်နှဖျားကျန်းမာချမ်းသာဝမ်းသာကြသည်ဖြစ်ကြပါစေကုန်သောအမြအမြအမြရတော်မူကြပါကုန်သောနာတုနာတုနာတုအမြအမြအမြရတော်မူကြပါကုန်တော်နာတု
လာလူလာလူအမြအမြအမြရူရာမူကြကုန်တော်လာလူလာလူလာ